ဘုရားတိသူဖျားဆက်ကြီးကုန်တော်ယရနာ၃ပါးတို့၌ပတ္တာဘုလေးမြတ်သောပြညိုခြင်းရှိကြကုန်တော်ပတ္တာဘုလေးမြတ်ပြတ်သောပြညိုခြင်းတရားရှိကြကုန်တော်ဘုဒ္ဓစိတ်တွင်ဉာဏ်ပျော်ပြောင်းသောစိတ်ကရှိကြကုန်တော်တိနိဒ္ဓပုဂ္ဂလိပြည့်ပြည့်ဉာဏ်ညောသောသက္ကသံရှိကြကုန်သောပုဂ္ဂိုလ်တို့ကိုဟွာပြည့်ပြည့်ဉာဏ်ညောသောကိုယ်အမှုရာနှုတ်အမှုရာရှိကြကုန်သောသူတော်ကောင်းတို့ကိုဒေဝင်တတ္တပိမိဝေရှိသော၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယာဝဥပ္ပဇာရဥပ္ပဇာရဘာဝနာတိုင်အောင်သောသက္ကလသရီရအလုံးစုံသောခန္ဓာကိုယ်ကိုဗြဟ္မာနောပြန့်နှံ့လျက်ပိဋိတံဘောဇင်ကောပိဋိတံဘောဇင်တရားတိဥပိ္ပစတိဖြစ်ပေါ်၍လာတတ်ပေ၏ပုဂ္ဂိုလ်တဦးရှိလိုက်ပေါ့နော်တရားကိုသိကြည်ညိုတယ်တရားကိုသိကြည်ညိုတယ်သံဃာကိုသိကြည်ညိုတယ်ဘုရားသမားတွေကိုသိကြည်ညိုလေးစားတယ်ကြည်ညိုသိကြည်ညိုတတ်တဲ့ဘုရားတရားသံဃာယရဏ၃ပါးကိုကြည်ညိုမြတ်လို့တဲ့ရတရားတွေကသိကြည့်သူ့မှာအကောင်းအဲ့ဒီလိုတရားတရားအကောင်းရင်ယုံနေမကဘူးသူ့ရဲ့စိတ်နေစိတ်ထားတွေလှမ်းပြီးကြည့်လိုက်တော့လည်းလူညံ့ပြောပြောင်းနေတယ်ကိုယ်အမူအရာကြည့်လိုက်တော့လည်းပြည့်ပြည့်ညံ့ညောနေတယ်နောက်အမူအရာတွေကြည့်လိုက်တော့လည်းပြည့်ပြည့်ညံ့ညောနေတယ်ပြန်ပြန်တန်တန်ဘာမှမရှိဘူးနော်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသတ်ပြီးဒီဝဲသိက္ခာကြည့်ပါသိက္ခာရဲ့ဥပ္ပဇာရသမာဓိတိုင်အောင်ကျေးဇူးပြုပေးနိုင်တဲ့သောအားရှိတဲ့ဒီကုလုံးကိုပြန့်နှံ့ပြီးတွန်းနိုင်တဲ့သောအားရှိတဲ့ပိဋိတံဘုဇဉ်တရားတွေပေါ်လာလိမ့်မယ်နည်းနည်းလေးအဲ့ဒါစဉ်းစားကြည့်ပါတစ်ဖက်ပုဂ္ဂိုလ်ကအမတန်ကာယကံဒီကလည်းစင်ကြယ်တယ်ဝစီကံဒီကလည်းစင်ကြယ်တယ်မနောကံကတော့မမြင်နိုင်လို့သူရဲ့ကိုယ်အမှုရာကြည့်လိုက်တော့လည်းပြည့်ပြည့်ညင်ညောပြီးသိမ့်မွေ့ညဉ့်ညံ့နောက်အမှုရာတွေကြည့်လိုက်တော့လည်းပြည့်ပြည့်ညင်ညောနေတယ်သိမ့်မွေ့ညဉ့်ညံ့နေတယ်အဲ့ဒီပြည့်ပြည့်ညင်ညောသိမ့်မွေ့ညဉ့်ညံ့နေတဲ့ဒီကိုယ်အမှုရာနှုတ်မှုရာဒီဘာကိုအကြောင်းခံပြီးပေါ်လာရသူရဲ့စိတ်အမှုရာတွေကအမတန်ပြည့်ပြည့်ညင်ညောပြီးသိမ့်မွေ့ညဉ့်ညံ့နေလို့ကိုယ်အမှုရာနှုတ်အမှုရာကသိမ့်မွေ့ညဉ့်ညံ့လာတာဖြစ်ကိုယ်အမှုရာနှုတ်အမှုရာတွေကပြည့်ပြည့်ညင်ညောပြီးသိမ့်မွေ့ညဉ့်ညံ့လို့ဘုရောကောင်းဓာတ်တွေဒီဝနေတဲ့ဒီပုဂ္ဂိုလ်အနန်းကိုသွားပြီးကတ်လိုက်ခြင်းဒီပြင်နေတဲ့သူ့တန်တန်ကဘုရောကောင်းဓာတ်ကတ်ပါနေတဲ့တရားစကားတန်ကြီးကိုဖွင့်လာလိမ့်မယ်အဲ့ဒီအတန်လေးကြီးကြားလိုက်ရတော့စိတ်ထဲမှာအမတန်ကြီးညိုသွားတယ်။မိမိမှာလည်းတရားတရားတွေတို့ပါလာတယ်။နှစ်သက်ဝမ်းမြောက်ခြင်းပီတိပမောဇ္ဇတရားတွေလည်းတို့ပါလာနိုင်တယ်။ဒီသူတော်ကောင်းကမိမိကိုပီတိတံဘောဇ္ဇတရားတွေဖြစ်ပေါ်လာအောင်ဘယ်ပုံဘယ်ပန်းဘယ်နိလအဖြစ်ပေါ်များအထုဝမယ်ဆိုတဲ့ပြည့်စုံနေကိုသူကလည်းညွှန်ပြပြတာဘေးကောင်းသူ့ဟင်ပါလိမ့်နော်။ဒီလိုလည်းရှင်ခါကျောင်းသားဘုရားတို့ကဘုန်းကြီးကျောင်းသားဘုရားကဒကမာကြီးတူကျောင်းမာကြီးတူအိမ်ကိုဆုံးခဏခဏလက်ကြပေါ်ရင်လက်ကြဆိုတာကတော့တလာကိုတစ်ကြိမ်နှစ်ကြိမ်စသည်ဖြင့်တွတ်တော့ပြီးဆုံးယူဖို့ပါတယ်ဒီဒကမာကြီးရဲ့ကိုယ်မူရာနှုတ်မူရာတွေကိုကြည့်ရတယ်အလွန်သိမ့်မွေ့နုညံ့ပြောပြောတယ်သူအသက်35နှစ်အရွယ်ကနေပြီးတော့အသက်ထက်ဆုံးဆိုကြသူဘယ်ချိန်ခါကွယ်လွန်သွားတယ်ဆိုတာသတင်းလောက်ပဲကြားလိုက်ရတယ်မမြင်လိုက်ရတော့အသက်80ဝန်းကျင်လောက်မှာဒကမာကြီးကွယ်လွန်သွားတယ်35နှစ်ကနေစပြီးတော့ငါးပါးပစ္စည်းကိုခောက်ပစုခဲ့တယ်အမြဲခဲ့ဘလောက်ပဲဖျားခြင်းဖျားပါစေနာခြင်းနာပါစေဥပ္ဖို့နေတဲ့ဥပ္ဖို့တရင်ကတော့မပြတ်ဘူးစောင့်ထင်းရသူ့ရဲ့ကာယကံကိုကြည့်လိုက်ရင်ပြောပြောနှုတ်ညံ့တယ်ဝစီကံလေးကြည့်လိုက်ရင်ပြောပြောနှုတ်ညံ့တယ်ဒီကမာကြီးစိတ်ဆိုးနေတဲ့တခါမှမတွေ့ရဘူး။ပြောလိုက်တဲ့စကားတွေကြည့်လိုက်ရင်သူများမကောင်းကြောင်းသိချက်မှမပါဘူး။ကံဆိုးကြတယ်တော့သူ့မှာသမီးလေးတယောက်ဒီသမီးလေးကိုယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကစိတ်ဖောက်ပြန်ပြီးဓာတ်နဲ့ခုတ်တာ
ခုတ်တယ်လိုက်တယ်ခုတ်တယ်ပုဂ္ဂိုလ်ဒီအပေါ်မှာအပြစ်တစ်ချက်မှမပြောမြည့်ရည်သဘောမှမကြဘူးဒါငယ်ဆုံးလေးပြောရှိတယ်ရှင်ဘုန်းကြီးရောင်းဝင်လာတဲ့အချိန်ကမှလက်ဘင်းကိုထားနေပြီးတတ်သွားပြီးသွားချတယ်ဘာတရားချင်းဒီဟုတော့အကြောင်းကြောင့်ဝန်နေစကားတလုံးမပြောဘူး သူများတွေကလာပြောတော့မှသူကပြန်ပြီးတော့တရားဟောသေးတယ်ညီညီတော့မကြဘူးဘယ်ကံစင်ကြဲမှုရှိဝစီကံစင်ကြဲမှုရှိယောနိတော့မနတိကရအမြဲတမ်းထားထားတယ်ဒီသားတွေသူကံနဲ့သူသိကြတယ်ဒီသမီးတွေသူကံနဲ့သူသိကြတယ်ဒီလိုနှလုံးထားနေတယ်ထားနေတဲ့အတွက်ဒီကမ္ဘာကြီးကဘာထူးကြတယ်ဆိုတော့တစ်ချိန်မှဥစ္စာတို့ ယူရဆိုကြပါစို့လေအချိန်နည်းအကွန်မြူနတီဘုံကြီးကလည်းအဝင်ထွက်ရှိပုံရပါစေစင်တာကလည်းယူရလည်းမှာကြုတ်တင်နေနေတဲ့အချိန်ကွန်မြူနတီကလည်းယူရတဲ့ကနေဝင်ဆောင်ပြီးတော့ပြစ်ကြတယ်နဲ့ဒူပါတယ်ယတနာတွေပေါ်ကြတယ်နော်ယတနာတွေပေါ်တော့ယူရမင်းနဲ့ရှုတ်ကြယူရမင်းနဲ့ရှုတ်တဲ့အပိုင်းမှာဒီဒီကမ္ဘာကြီးအိမ်ကို မင်းနဲ့ချိုးတဲ့ပုံကိုယ်တွေကမင်းချိုးတော့မင်းမလောင်ဖြစ်ပထမနေ့မင်းချိုးလိုက်တာဒီကမ္ဘာကြီးဝလုံးချိုးတော့မင်းနေမင်းချိုးလို့ကုံသွားပြီလေဒီကမ္ဘာကြီးအိမ်ကကျန်နေတယ်မင်းနဲ့တော့နောက်နေ့ဆက်ပြီးတခါမင်းချိုးကြကျန်နေနောက်နေ့လည်းမလောင်နောက်နေ့ကျန်နေတဲ့အိမ်တွေတခါဆက်ပြီးမင်းချိုးပြန်တယ်ဒီအိမ်လည်းပါတယ်မလောင်နောက်နေ့တခါမင်းချိုးတော့နံပါတ်၄ရက်မြောက်နေ့ကျတော့ ဉာဏ်ကြီးဘုန်းကြီးဖောက်ပြီးအိမ်ပေါ်မှာမိချုပ်ဉာဏ်ကြီးဘုန်းပေါက်ကြသွားတယ်တဲ့တယ်လောက်ပဲမိလောင်တယ်ကြံနေနေရတယ်ဒီချက်မှမိမလောင်ဘူးဒီကမ္ဘာကြီးရဲ့တိလာကောနော်ရောကျင်လာတယ်အဲ့ဒီတော့တိမ်မွေ့လူညာပျော်ပျော်နေတဲ့သူတော်ကောင်းနန်းကိုသွားပြီးနည်းနည်းလေးကတ်ကြည့်စမ်းပါသူတော်ကောင်းဈာန်ွယ်ကြီးတကကပ်ပါလာတယ်မိမိဘက်ကိုဒီထဲမှာဒီကမ္ဘာကြီးကိုမြင်လိုက်ရတယ် ဒီနေ့ဥစဉ်တော့မိလိုက်တဲ့အချိန်ကတော့ဥစဉ်တော့ကကလေးဘွားပဲဒီကမ္ဘာကြီးအသက်80ဆယ်အကျော်80ဝန်းကျင်တော့မှမိလိုက်ပါဘူးဥပုသ်တော့ဘယ်တော့မှမပြတ်ဘူးအကျမ်းမမလို့များအကလေးကျောင်းမလန်းနေမှုဆိုအိမ်မှာပဲဥပုသ်တော့သို့သွားယူလိုက်လို့ရှိရင်တခြားအိမ်တွေဒီလိုအိမ်တွေတိအိမ်မှမတွေ့ရအောင်ဘယ်လိုပြည့်ပြည့်နုညံ့ပြီးရနာသုံးဘက်ကိုကန့်ချင်းနဲ့စိတ်ထားကြောင့်ပြည့်ပြည့်နုညံ့ကြီး
တကျဟင်၄စင်ကြိုင်လေးတွေနဲ့တကျတဲ့ထဲပြီးပြီဆိုလို့ရှိရင်သဘောကုံတစ်လုံးကိုသတိချက်ချက်ချက်ပြီးသဘောကုံမှာသဘောကင်းသိချက်ချင်းချက်ပြီးတော့သောကိုသဘောပေါ်သိသဘောပေါ်တင်ပြီးတော့ကြက်တဲ့နဲ့ထဲပြီးတော့သတိချက်ချက်ဒီစစ်ခိုးတာစစ်ခိုးပြီးသူ့လိုချင်ရဆုသူ့တောင်းပုံတော့ပေါ်တယ်ပြီးတော့မှလက်နှစ်ဖက်နဲ့ကြောင်းသားသာဆိုပြီးတော့သာလာပြီးတော့ဆိုပြီးတော့အဲ့ဒါလက်နှစ်ဖက်နဲ့ကြောင်းသားကိုရိုးရိုးတိတိဆက်ကပ်ပြီးတော့မှသာကြောင်းပြန်တော့အဲ့ဒီလိုအိမ်ညွန်ရောမကြည့်တဲ့တိမ်မှမတွေ့ရဘူးကြောင်းသားသွားဆိုရင်လည်းကောင်းလေးလားယူဆန်းဆန်းတော့ပြန်တော့ဟုတ်တော့ဒီလိုပုံစံနေပဲရတယ်သဘောပုံမှန်တင်တဲ့အလေထားတော့သိနေတယ်သဘောပုံတင်ရုံနဲ့မကျင်တတ်ဘူးသဘောကိုသိချင်ကြခင်းပြီးခင်းပြီးတော့မှသိချင်ကြတင်းပြီးသိချင်ရှိခိုးလူလိုချင်တဲ့ဆိုရင်တောင်းပြီးမှသာလျင်ဒီဆုံးကိုလှူလိုက်တယ်မနဲ့သွားလေဒီတိုင်းပဲနေခင်းတခါတွေ့ရင်ဆက်သွားယူတော့နေဆုံးအတွက်နေဆုံးကြလေဒီပုံစံအတိုင်းနောက်တလသွားလေဒီပုံစံအတိုင်းနောက်တလသွားလေဒီပုံစံအတိုင်းပဲအဲ့ဒီလိုဒီလိုပုဂ္ဂိုလ်မျိုးတွေကိုအခုအထက်ကကအခုပြောနေနော်ဘုရားဒီလိုဖရာတရားသံဃာဟုခေါ်ဆိုအပ်တဲ့ယရနာသုံးပါးတို့၌ပတ္တာဘုလေးများပြသောခြင်းညိုခြင်းတရားတရားရှိကြအောင်သောမုဒ္ဒုစိတ်တည်နှူးညံပျော်ပြောင်းသောစိတ်ဓာတ်ရှိကြကုန်သောမိနိဒ္ဓပုဂ္ဂလိပြည့်ပြည့်ညင်ညောသောကိုမူယာနှုတ်မူယာရှိကြကုန်သောပုဂ္ဂိုလ်တို့ကိုဒေဝင်တတ္တပြုမိဝေရှိကြ၍နေတဲ့ပုဂ္ဂိုလ်ရဲ့ဏ္ဍာ၌လည်းပဲယာဝဥပ္ပစာရဥပ္ပစာရဘာဝနာတိုင်အောင်သောသကလသရီရအလုံးစုံသောခန္ဓာအင်္ဂုတ်ပရမန်သောပြတ်၌လည်းရဲ့ပိဋိတံဘုဇင်ကောပိဋိတံဘုဇင်တရားတည်းဥပ္ပစ္စတိဖြစ်ပေါ်၍လာတတ်ပေ၏။နှုတ်ပူတယ်ပါဇက်ပူတယ်
ပုဂ္ဂိုလ်တယောက်အဲ့ဒီပုဂ္ဂိုလ်အနံဘလူကတ်ချင်ဟမ်မကတ်ချင်ရဘူးဒါသတိထားကြနော်ပုဂ္ဂိုလ်တယောက်အနံကိုသင်္ကလည်းရှင်ပြီဟူသောအကြောင်းကြောင့်ကုသိုလ်တရားတို့ဘာတယ်အကုသိုလ်တရားတို့ဘာတယ်ဘယ်ကောင်းလဲကုသိုလ်တရားတို့ဘာတယ်ဒီကောင်းအတိုးလို့ပြန်ကုလို့မမိတော့ကသူတော်ကောင်းဓာတ်တွေကိုသိက္ကံနေတဲ့အချိန်ခါမှာ အကြောင်းအရာကတုံးတဲ့သူဆုံးရရတယ်တွေ့ကြရတယ်နော်ထင်ကန့်ခြင်းနဲ့စိတ်ဓာတ်မရှိဘူးတိအောက်ကိုတိအောက်ဝေဝေလေးကြောင်ကြပြီးနေခြင်းနဲ့စိတ်ဓာတ်ကရှိပြီဆိုရင်ကုသိုလ်တရားတွေတိုးွားကြမလားအကုသိုလ်တရားတွေတိုးွားကြမလားအကုသိုလ်တရားတိုးွားနော်ကုသိုလ်တရားတွေကိုတိုးပေါအောင်လို့ကုလို့ကြိုးစားပြီးတရားအားထုတ်နေတဲ့အပိုင်းမှာကုလို့အကုသိုလ်တရားတွေကထပ်ဖြင့်ပြန်ပြောင်းပြီးတိုးွားလာကြမယ်ဆိုရ
ဘုရားကောင်းတဲ့ကျမ်းကဘုရားကောင်းအရှင်ရှင်ရှင်းကြလိုက်ဒီတက်ကလေးကပ်ပြီးပါသွားဖို့လိုတယ်ဘုရားကောင်းလို့အယူဆရှိပြီးတော့ရှင်းကြလိုက်ကြအခါမသူတော်တန်ွေတွေကအရှင်ခံရမယ်ဆိုရင်တစ်ဖက်ပုဂ္ဂိုလ်တွေဘာဖြစ်သွားလဲအကုသိုလ်တရားတွေတို့ပါသွားတယ်အကုသိုလ်တရားတို့ပါရုံနဲ့မကဘဲယောနီတော်မနတိသာရမရှိတဲ့ပုဂ္ဂိုလ်တဦးဖြစ်နေမယ်ဆိုရင်သူပုဂ္ဂိုလ်မှလည်းထပ်ပြီးတော့အက
ဖြင့်မပြောသေးတာနေတယ်ပြန်ပြီးတော့ပြောတယ်ပြောမယ်မနောကံဖြင့်မပြမသေးတာနေခက်ပြီးပြမသွားမယ်နော်စိတ်ထဲတဲ့အကုသိုလ်ဖြစ်ပြီးမဟုတ်ကာယကံဝစီကံအစ်စ်အထိရောက်ချင်တယ်ရောက်သွားနိုင်တယ်ရောက်ခဲ့တော့ဘာဖြစ်မလဲတစ်ဖက်နဲ့တစ်ဖက်အကုသိုလ်တရားတွေအကြီးကြီးတိုးတဲ့တိုးပွားတဲ့ပွားများတဲ့များပြီးတော့ဉာဏ်နေပါတယ်ဒါကြောင့်ဒီပိဋိတံဘောဇဉ်တရားတနည်းအားဖြင့်ဘောဓိခေါ်တဲ့မညံဤအတင်းပင်ဖြစ်တဲ့ဒီပိဋိတရားလေးလှလတောင့်တတဲ့သူတော်ကောင်းဖြစ်ခဲ့ရင်မိမိသင်္ကန်ရမယ်ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်လည်းယရနာသုံးပါးတို့၌ပြညောခြင်းတရားတရားတွေအလွန်များပြီးတော့လူညာပျော်ပြောင်းတဲ့စိတ်ချမ်းရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ယင်းပြည့်ညင်ညောနေတဲ့ကာယကံရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ယင်းပြည့်ညင်ညောနေတဲ့ဝစီကံရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။အဲဒီလိုသူတော်ကောင်းအဆံကိုသင်္ကပ္ပာသင်္ကပ္ပေဒီပိဋိတံဘောဇဉ်တရားရရှိနိုင်တယ်နော်ကဲနောက်တစ်ခုပိဋိတံဘောဇဉ်တရားဖြစ်ဖို့ရအကြောင်းကဘာလဲယရဏတရားကုဏပရိသိဘကေပတတိယေသုတ်တံသုတ်တံတေပစ္ဆဝေခန္ဓာတောတိယဝဥပ္ပဇာရတကလသရိတံဗြဟ္မဏောပိဋိတံဘောဇဉ်ကောဥပ္ပိစတိယရဏတရားကုဏဒီဘကေယရဏသုံးပါးတို့ဤဂုဏောကျေစုသောတို့ကိုသင်္ချာဖော်ပြတတ်ကြကုန်သောပတာတဏီယသုတ်တံတေကြည်ညိုပဲကောင်းသောသုတ်တံတို့ကိုပိစ္ဆဝေခန္ဓာတောပြီးခြင်းချင်းသုတ်တံ၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယာဝဥပ္ပန်္စာရဥပ္ပန်္စာရဘာဝနာတိုင်အောင်သောသကလသရီတံလုံးစုံသောခန္ဓာအင်္ဂုဗြဟ္မဏောပြဏ္ဏလျက်ပိဋိတံဘုဇင်ကောပိဋိတံဘုဇင်တရားသည်ဥပ္ပိစတိဖြစ်ပေါ်၍လာတတ်ပေ၏ယန္နာသုံးပါးဂုဏ်တော်ကျေးဇူးတော်တွေနဲ့ဆက်ဆက်ပြီးဟောကြားပြတာဆွဆုံးမှထားတဲ့သုတ်တန်တွေများစွာရှိပါတယ်နော်။အဲကပတာဒိနိယသုတ်တန်ဆက်တဲ့ထိုးထိုးသုတ်တန်တွေများစွာရှိကြတယ်။အဲဒီလိုယန္နာသုံးပါးတို့ရဲ့ဂုဏ်ကျေးဇူးနဲ့ဆက်ဆက်နေတဲ့ဒီလိုသုတ်တန်တွေကိုသင်ခြင်းနေမယ်၊ရုပ်ဖတ်နေမယ်၊တရဇန်နေမယ်ဆိုလို့ရှိရင်လည်းပိဋိတံဘုဇဉ်တရားတွေဖြစ်ပေါ်လာနိုင်တယ်။ဒါကြောင့်ဥစဉ်တို့တရားအထုတ်တဲ့ပုဂ္ဂိုလ်တွေစံလုံးလုံးမကြည့်ရဘူးစံလုံးလုံးမရွတ်ဖတ်ရဘူးဆိုတဲ့အခြေအမျိုးကိုပြောသင့်ပါ့မလားမပြောသေးဘူးတိုးတော့အမြဲတမ်းစံအန်ရမယ်ဆိုလိုလို့နော်အမြဲတမ်းအောကျင်နဲ့ဘုရားရှိခိုးနေရမယ်လို့လည်းမဆိုလိုပါဘူးတိုးတော့ပိဋိတံဘုဇဉ်တွေကလိုအပ်နေတဲ့အချိန်ခါမျိုးဖြစ်ခဲ့တယ်နော်ဒီမျိုးပဲကောင်းနေတဲ့ယရဏသုံးပါးတို့ရဲ့ဂုဏ်ကျေးဇူးနဲ့ဆက်ဆက်နေတဲ့ဒီလိုသုတ်တန်တွေကိုရုပ်ဖတ်ပြီးပူဇော်နေမှဆိုရင်ပိဋိတံဘုဇဉ်တရားလေးတွေပေါ်လာတတ်တယ်။အထူးသဖြင့်ယရဏသုတ်တန်တို့လို့ပေါ့နော်။ယရဏသုတ်တန်တို့လို့သုတ်တန်လေးတွေကြားနာလိုက်ရတော့ယရဏသုံးပါးတို့နဲ့ဂုဏ်ကျေးဇူးနဲ့ဆက်ဆက်နေတဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအမှတ်ရတယ်။ဒီခါမှာယရဏသုံးပါးအပေါ်နဲ့ကြီးညိုတဲ့ဝန်တာတဲ့ပိဋိတွေတစ်ခွားပါပေါ်လာတတ်တယ်။ဒါမျိုးပြောတာနော်။အဲ့ဒီလိုသုတ်တံမျိုးတွေကိုသင်ရင်ဘုလိုအပ်တဲ့အချိန်ခါမှာတော့လိုအပ်ပါတယ်နော်။ဒီနောက်တစ်ခုဌာနနိဒေသတိသူပိတိဥပါဒနာခံနိနာဘောနာပပရာစိတ္တတပိယာဝဥပ္ပဇာရတကလသရီရံဗြဟ္မဏောပိတိတံဘောဇင်ကောဥပ္ပစ္စတိ
ဤသည်ဥပါဒနာဓမ္မပိတိကိုဖြစ်ပေါ်လာခြင်းဟာမိနာဘောနာပပရာစိတ္တသောပင်ညုတ်ကိုင်းဆိုင်သောစိတ္တရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲယောဝဥပ္ပဇာရဥပ္ပဇာရသမာဓိတိုင်အောင်သောဝဥပ္ပဇာရဘာဝနာတိုင်အောင်သောမင်္ဂလာသရီရလုံးစုံသောခန္ဓာအင်္ဂောပရမဏောပြန့်နှံ့လျက်ပိတိသံဘောဇင်ကိုပိတိသံဘောဇင်တရားသည့်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏။ ဘာရဒံယောရိယာဘုလေးပါလုံးနဲ့ပိဋိသမုတ်ရှင်ဖြစ်ဖို့ရန်အတွက်စိတ်ဓာတ်ညှုတ်ကိန်းခြင်းကိုရှိရမယ်။ဒါကယောနီတော်မနတိကအခြေခံနေတဲ့နော်။ပြီးတော့အကြောင်းအရာတခုဘယ်လိုအကြောင်းအရာမျိုးပဲဖြစ်ဖြစ်ပါဘယ်လိုအတ္တမဲ့ဖြစ်ဖြစ်ဘယ်လိုအရာဝတ္ထုပဲဖြစ်ဖြစ်ဉာဏ်ဤဖြစ်စေကြသည်ဖြစ်စေမိမိဘက်ကယောနီတော်မနတိကအသင့်သာရှိနေပါသည်။ပိဋိဖြစ်အောင်နှလုံးသွင်းရင်ပိဋ
Mazi, Mimi Baga, Yoni, the Manadigara, Mazi, you know, Bidi Beluma, Tipovi, Malahan. Yes, you let it, Doga. Those are the one at the Loga, alone, Ma. Gumadu on Tujun, Ruba, Gaya, Gunoni, this on the Buddha, Piazzi. Gono, Nanda, Gano, Nanda, this on the Buddha, Piazzi. Hilo, Turagondo, whom you are, Tanaba, you such a poor, Piti Pitra. မဖြစ်ကြဘူးဘာဖြစ်လို့ယောနိသောမနတိကရမဖြစ်ကြဘူးနော်ဒါကြောင့်အလုံးမုံမြတ်တဲ့အာယုန်လေးနဲ့မိမိကတွေ့ကြုံနေလဲတွေ့ကြုံပါစေဒီမုံမြတ်တဲ့အာယုန်လေးအပေါ်နဲ့ယောနိသောမနတိကရမထမ်းနိုင်ခဲ့ဘူးနိမလမ်းမနှလုံးမသွင်းတတ်ဘူးရှုွက်တယ်ရှုတော်နေတာမှားနေကြဖြစ်နေတဲ့ကုသိုလ်တရားတွေမဖြစ်ပဲအကုသိုလ်တရားသာဖြစ်နေဒါကြောင့်ခါသိမ်းတဲ့ကုသိုလ်တရားတို့ရဲ့အချုပ်အချာအကြောင်းတစ
Kama Vesi Se Yade, Kama Vesi Se Tane, Kama Vesi Se Ede, Kama Vesi Se Piti Phipo Laute, Yoni Do Manani Gara Hikara, Jifam Yasa Diki Nibu, Lure Piti Phipo Laute, Ayoni Go Tasa Taka, Salong Dini Nibu, Lure Piti Phipo Yame Sude Udi Jeku, Amya Tata Go, Lure Eri Lo Tata Me Sui Ne Piti Phipo Labo Ya, Ata Sita Jeka, Nyokan Shengi Ne Tolo, To Piti Phipo Abo Ya, Nyokan Shengi Ne, Sita Sini Ne Drogon Ya, Nanda Ma Di Piti Tambo Zin Jati Machu Ika Sila Biri Ne No? Taga Piti Tambo Zin Phipo La Sita De Ajong Yini No? Eri Lo Piti Tambo Zin Phipo Labi Di Bain Ya Bata Bi Nene Jolai Taga Sitora Nene Ni Bozin Pain Pia Seja Yau No? ဒီပိဋိသမ္ပုဇ္ဇံဘိုင်မှာဘုရားရှင်ကလေးချက်ဒီကိုဟောတယ်နော်ဘုသုံးချက်အဲ့ဒီပြောပြီးပြီအဲ့ဒီသုံးချက်ကဘာတွေလဲမန္တံဝါဣဇ္ဇဒံပိဋိသမ္ပုဇ္ဇံကအထိမေဣဇ္ဇဒံပိဋိသမ္ပုဇ္ဇံဂောတိပသနာတိမန္တံဝါဣဇ္ဇဒံပိဋိသမ္ပုဇ္ဇံကမိမိရဲ့ကိုယ်ရင်းဣဇ္ဇဒံတန်တန်နဲ့သင်္ချာရှိနေတဲ့ပိဋိသမ္ပုဇ္ဇံတရားကိုမူလည်းပဲ အထိမေဣဇ္ဇဒံပိဋိသမ္ပုဇ္ဇံဂောတိငါဤကိုယ်ရင်းဣဇ္ဇဒံတန်တန်၌ပိဋိသမ္ပုဇ္ဇံတရားသင်္ချာရှိနေ၏ဟု၍ပါဇာနာတိကိုယ်ပဲပြပြတိ၏နံပါတ်၁နော်နံပါတ်၂ကပါလဲအသန္တံဝါဣဇ္ဇဒံပိဋိသမ္ပုဇ္ဇံကနတ္တိမေဣဇ္ဇဒံပိဋိသမ္ပုဇ္ဇံဂောတိပါဇာနာတိအသန္တံဝါဣဇ္ဇဒံပိဋိသမ္ပုဇ္ဇံကမိမိရဲ့ကိုယ်ရင်းဣဇ္ဇဒံတန်တန်၌သင်္ချာမရှိတဲ့ပိဋိသမ
ဒီကတော့ကောင်းတတ်ပါတော့အမှန်တန်ရှုစဉ်ဖြောင်းစဉ်တဲ့လုပ်ငန်းကိုဘဝကိုပြီးတော့ပြောတယ်မရှိဆုံးလို့ပြောပြီးတော့မလွဲတာလို့ပြောပြတယ်အကြောင်းကြီးမျိုးမဟုတ်ပါဘူးတကယ်ဘောဓိခေါ်တဲ့မညာရဲ့အကြောင်းရင်းဖြစ်နေတဲ့ဒီမျိုးကိုပြောနေတာလောကမှာဟန်ဆောင်ပြီးပြုံးနေတဲ့အကြောင်းကြီးဒီတိတံဘုရားနဲ့ဘာမှမဆိုင်ဘူးဟန်ဆောင်ပြီးပြုံးပြနေတဲ့အကြောင်းကြီးစကားပြောနေတဲ့ပုဂ္
လေယောဝိတ္တမရှိဘူးသူစင်ဖြောင်းစင်းနေတဲ့စိတ်ဓာတ်ရှိနေဖို့လိုတယ်အဲ့ဒီစိတ်ဓာတ်မိမိမှာရှိရင်ရှိတယ်လို့သိရမရှိရင်မရှိဘူးလို့သိရမရှိဘူးဆိုရင်တော့ဘာလို့ပါရှိအောင်ကြိုးစားလိုက်မရှိဘဲနဲ့ရှိတယ်လို့ကိုယ့်ကိုယ်ကိုယူဆပြီးအထင်ကြီးနေခဲ့ရင်တော့ထုတ်ဖို့ကိုယ်အတွက်လမ်းကဆုံးသွားပြီနောက်ထပ်ဆက်ဖို့ဘာမှသိမ့်မလွယ်တော့နော်ကဲနောက်နံပါတ်3ကပါလေ ยัตถาสะอนุปันนตะปิฏิตัมโมสิงกัตถะឧបาทโหติติสัพพะสานาติยัตถาสะอะจิงอะจองจองแลเปอนุปันนตะปิฏิตัมโมสิงกัตถะมะผิดบ่อละติเตปิฏิตัมโมสิงเตยอิឧបาทโหติผิดบ่อละจินติโหติสิเอ็งสันโทอะจองเตียวโกแลเปปัสสานาติกวยๆเปียวๆติอิปิฏิตัมโมสิงมะผิดบ่อละติบุ မဖြစ်ပေါ်လာသေးတဲ့ပိဋိတံဘုဇင်ဖြစ်ပေါ်လာသေးတတ်တဲ့စွမ်းအားရှိတဲ့အကြောင်းတရားတွေကိုဟိုတိုင်မှာဆိုသိရမယ်ဒီအကြောင်းတရားပဲပြောပြီးနော်ကဲအဲ့ဒီအကြောင်းတရားတွေထဲမှာပါဠိတော်မှာဘုရားတည့်ရဟောနေတာကတော့ဉာဏိတော်မနတိကာရနော်ဒုတိယကတော့အထေကရာဆရာတော်ရှင်းပြနေတာကနံပါတ်1ကဘုဒ္ဓ ानु တိလာနုဒ္ဓတိဘာဝနာပွားရမယ်နံပါတ်5ကသာဂာနုဒ္ဓတိဘာဝနာပွားရမယ်နံပါတ်6ကဒေဝတာနုဒ္ဓတိဘာဝနာပွားပြရမယ်နံပါတ်7ကတော့သရတရားခေါင်းပါတဲ့ပုဂ္ဂိုလ်တွေကိုမပေါင်းသင်းပဲကြောင်းကျင်ပေးရမယ်နံပါတ်8 9နံပါတ်9ကြတော့ဒရာတရားထူပြွနေတဲ့သိမ့်မွေးနုညံ့တဲ့ကာယကံဝစီကံမလို့ပဲရှိတယ်ပြတော်ကောင်းတွေကိုညီဝဲရှိတတ်ပြရနံပါတ်10ကတော့ဤမျိုးဝေယကောင်းတဲ့ရဏသုံးပါးတို့ရဲ့ဂုဏ်ကျင်းစုနဲ့ဆက်ဆက်နေတဲ့သုတ်တန်တွေကိုသင်ခြင်းပေးရမယ်နံပါတ်7ကတော့ဒရာပိဋိတံဘုဇင်ဖြစ်ပေါ်လာဖို့ရအတွက်အရိယဘုလေးပါးလုံးနဲ့ညွတ်ကိန်းကျင့်နေတဲ့စိတ်ထားရှိရမယ်ဒီ7ချက် အဲ့ဒီအကြောင်းကြားတွေကြောင့်ဒီပိဋိတံဘုဇင်တရားဖြစ်ပေါ်လာပြီဆိုရင်ဖြစ်ပေါ်လာတဲ့ဒီပိဋိတံဘုဇင်တရားဒီဘယ်ခါမှဘာဝနာပြည့်စုံမလဲဒီပဲနော်ယထာဇာဥပ္ပန္နတပိဋိတံဘုဇင်ကတ္တဘာဝနာယပါရိပူရိဟောတိတင်္စပဇာနာတိယထာဇာအခြင်းအကြောင်းကြောင့်လည်းပဲဥပ္ပန္နယဥပ္ပန္နတပိဋိတံဘုဇင်ကတ္တဖြစ်ပေါ်လာပြီတဲ့ပိဋိတံဘုဇင်တရားဤ ภาวนายปาริปุรีภาวนาญัญญีปิสงโลนชินติหอติติอิจินสะโทอจังเตียโกแลเปปัสสานาติกั่วแขวเปียเปียติอิวิริตัมมุสินเตียติโตผิดติเบคัมมังกังกုံเนี่ยลั้นซုံเนี่ยวิริตัมมุสินขึ้นมาเลยไอ้อจังของพระองค์มาสอติอ่ะไอ้อโยอุปันนัตตะปนัตตะอรัตตะมะเกนะภาวนาปาริปุรีหอติติปัสสานาติ အရဟတမေဆိုင်ပြီးရင်အရဟတမေဒီဟူသောအကြောင်းကြောင့်ဘာဝနာလမ်းဆုံးပြည့်စုံသွားပြီ။ဆုံးမတဲ့အောင်ပြည့်စုံသွားတဲ့အရဟတမေဆိုတဲ့သူအကြောင်းတရားကိုလည်းဟိုတိုင်းမှာဆိုသိရမယ်။ဒီတော့အရဟတမေဆိုက်ပြီးတိုင်အောင်ပိဋိတံဘုဇင်တရားတွေကိုဆက်လက်ပြီးပေါင်းများအထောက်ပေါင်းများအထောက်လိုက်ခြင်းကြောင့်အရဟတမေဆိုက်သွားတယ်ဆိုက်သွားတဲ့အချိန်အထိကိုယ်ကိုယ်ပြောင်းပြတည်နေရမယ်လို့ဆိုလိုပါတယ်နော်။
တယ်လိုက်တာဒါပေမဲ့ပြီးပြီးဖြစ်လောက်တဲ့အာယုန်တွေကိုပြန်ပြီးတော့နှလုံးသွင်းရမယ်ဆိုတော့ပြီးပြီးဖြစ်လောက်တဲ့အာယုန်တွေတဲ့မှာသမထအာယုန်လည်းရှိတယ်ဝိပဿနာအာယုန်လည်းရှိနော်ဒုသမထအာယုန်ဝိပဿနာအာယုန်တွေကိုအာယုန်ယူပြီးတော့ပြီးပြီးတွေဖြစ်ခဲ့ရင်သူပြီးပြီးကိုမွေးမြူမြူပြီးလောက်ပြရသမထအာယုန်အပေါ်၌ယောနီတော်မနတိကာရရှိမယ်ဝိပဿနာအာယုံခေါ်တဲ့ယုံနာအကြောင်းကျောသင်္ခါရတရားအာယုံတို့နဲ့ယောနိတော်မနတိကာရရှိမယ်ဆိုရင်ဒီယောနိတော်မနတိကာရကိုအခြေခံပြီးတော့ဒီပိဋိတံဘုဇဉ်တရားတွေဖြစ်ပေါ်လာမယ်လို့ဒီလိုဆိုလိုပါတယ်နော်ထို့ဖြစ်ပေါ်လာတဲ့ပိဋိတံဘုဇဉ်တရားဒီအရတ္တမေဆိုင်တော့ဘာဝနာလမ်းဆုံးကမှပြည့်စုံသွားလိမ့်မယ်အရတ္တမေဆိုင်တော့ဘာဝနာလမ်းဆုံးပြည့်စုံသည့်တိုင်အောင်ဒီပိဋိတံဘုဇဉ်တရားကိုသင်္ချာတိပါလို့ဒီလိုဘုရားဟောတာဟုတ်တယ်လေတော့ဝိပဿနာအကျုပ်ကဒီထဲမှာအကုန်လုံးအကျုံးဝင်မသွားဘူးလားဝင်သွားပြီနော်ကဲနောက်တစ်ခုပိဋိတံဘုဇဉ်ပြီးတော့နောက်တံဘုဇဉ်တစ်ခုကပတ္တိတံဘုဇဉ်သူပြောခဲ့ပြီးတာကတတိတံဘုဇဉ်ဓမ္မဝိဇ္ဇာတံဘုဇဉ်ဝရိယတံဘုဇဉ်ပိဋိတံဘုဇဉ်၄ခုပြီးပြီနော်နောက်၃ခုကျန်သေးတယ်အဲ့ဒီ၃ခုထဲမှာ
ကိုပြောမှာကပတ္တတိသံဘောဇဉ်မန္တဝအိဇ္ဇာတံပတ္တတိသံဘောဇဉ်ကအဋ္ဌိမေအိဇ္ဇာတံပတ္တတိသံဘောဇဉ်ဂောတိပသနာတိမန္တဝအတ္တံတံဝအိဇ္ဇာတံပတ္တတိသံဘောဇဉ်ကနတ္တိမေအိဇ္ဇာတံပတ္တတိသံဘောဇဉ်ဂောတိပသနာတိယတံဇအနုပ္ပန္နတံပတ္တတိသံဘောဇဉ်ကတ္တဥပ္ပါဒောဟောတိတင်ဇပသနာတိ ယတံသအုပ္ပန္နတံပတ္တိသံဘောဇဉ်ကတ္တဘာဝနာယပါရိပူရိဟောတိတင်ဇပသနာတိဒီကျနော်မန္တဝအိဇ္ဇတံပတ္တိသံဘောဇဉ်ကထင်ရှားရှိမိမိရဲ့ကိုယ်ရင်းအိဇ္ဇတတဏ္ဍနဲ့ထင်ရှားရှိနေတဲ့ပတ္တိသံဘောဇဉ်တရားကိုမူလည်းပဲအဋ္ဌိမေအိဇ္ဇတံပတ္တိသံဘောဇဉ်ကိုတိငါဤကိုယ်ရင်းအိဇ္ဇတတဏ္ဍ၌ပတ္တိသံဘောဇဉ်တရားထင်ရှားရှိနေဤဟုရဲ့ပသနာတိကွက်ကွက်ပြပြသည်၏။ အတန္တဝအိဇ္ဇတံပတ္တိသံဘောဇဉ်ကမိမိဤကိုယ်ရင်းအိဇ္ဇတတဏ္ဍနဲ့သင်္ချာမရှိတဲ့ပတ္တိသံဘောဇဉ်တရားကိုမူလည်းပဲနတ္ထိမေအိဇ္ဇတံပတ္တိသံဘောဇဉ်ဂောတိငါဤကိုယ်ရင်းအိဇ္ဇတတဏ္ဍနဲ့ပတ္တိသံဘောဇဉ်တရားသင်္ချာမရှိဟုရဲ့ပသနာတိကိုယ်ကွယ်ပြပြသည်၏။ယထာဇအကျင့်အကြောင်းကြောင့်လည်းပဲအနုဘန္ဒတပတ္တိသံဘောဇဉ်ကတ္တမဖြစ်ပေါ်လာသေးတဲ့ပတ္တိသံဘောဇဉ်
ဘဝနာနာပတ္တိတမ္ပုဇင်ကတ္တဖြစ်ပေါ်လာပြီတဲ့ပတ္တိတမ္ပုဇင်တရားဤဘာဝနာရပါရီပူရီဘာဝနာညာဤပြည့်စုံလုံးလောက်ချင်းဒီဟောဒီဖြစ်သင်္ဆာထိုအကြောင်းတရားကိုလည်းပဲပတ်စံနာဒီကိုယ်ခွဲပြပြသည်ဤမိကျပြဟောတာနော်မိမိရဲ့ကိုယ်ရင်းဣဇ္ဇဒသန္တမပတ္တိတမ္ပုဇင်တရားချင်းဆန့်ရှိတယ်လို့သိပါစိတ်စရိတို့ရဲ့ငြင်းအေးနေတဲ့သောအားလေးပဲစိတ်စရိတို့ငြင်းအေးတယ်ဆိုတော့ဒီနေရာမှာဘုရားရှင်ကကာယပတ္တိစိတ်ဓာတ်ပတ္တိဆိုပြီးပတ္တိနှစ်မျိုးဟောထားတယ်ဒီနှစ်မျိုးဟောမှုနဲ့ပတ်သက်လို့ကတော့ကာယအယစရိကိုအယကောက်ပြီးတော့စိတ်ဓာတ်အယအတ္တိကိုအယကောက်စိတ်နဲ့စရိတို့ရဲ့အေးချမ်းမှုလို့အမြတ်အဖြစ်တော့အလုံးတဏှီကြီးယူဆထားပါတော့ဒီနေရာမှာတော်မြတ်မာကန်းနိုင်အောင်တော်ဘုရားကတော့သူကထူးခြားချက်ကလေးတခုဒီနေရာမှာထပ်ပြီးတော့သူကဆင့်ထားတယ်။သူရဲ့ထူးခြားချက်အယူအဆလေးကသိပြီးကောင်းတယ်နော်။ဆရာတော်ကဘယ်လိုအမိန့်ကြီးထားလဲဆိုတော့ဒီနေရာမှာကာယတရားကိုဘုရားရှင်သုံးစားခြင်းပြီးနာမကာယတွေမကရူပကာယအဖြစ်ဒီပိဠိဓာတ်ဒီပတ္တိဓာတ်အချင်းအဝါတွေကဟတ်နေတာကိုဘုရားရှင်သိစေပြီးလိုတော်မူတဲ့အတ္တဆန္ဒတွေရှိနေတယ်ဒီတော့ဒီပတ္တိဆိုတဲ့စိတ္တိတွေနောက်လာမဲ့စိတ္တိတွေအလုံးပါပါတယ်နော်ပတ္တိကာယပတ္တိစိတ္တပတ္တိကာယလုံတာစိတ္တလုံတာကာယမုဒ္ဒတာစိတ္တမုဒ္ဒတာကာယကာယကမိညာတာစိတ္တကမိညာတာကာယဘာကုညာတာစိတ္တဘာကုညာတာကာယစုကတာစိတ္တစုကတာလို့ခေါ်ဆိုအပ်တဲ့ဒီယုဂလအစုံအစုံဟောထားတဲ့စိတ္တိ6စုံရှိခဏလုံးပဲနော်သူတို့ကအကောင်းစိတ္တိတက်တဲ့တော့ဖြစ်တယ်မကောင်းစိတ်တွေတွေမဟုတ်ကြဘူးဘောဗနာခေါ်တဲ့တင့်တယ်ကောင်းမွန်နေတဲ့စိတ်တွေနဲ့သာအမြဲတမ်းရှင်တွဲပြီးဖြစ်ဖြစ်တဲ့သူတို့ကအကောင်းတန်းွေတက်တယ်အဲ့ဒီအကောင်းတန်းွေတွေကပတ္တိဆိုတာကတော့သုတိတိတွေရဲ့အေးချမ်းနေတဲ့သွန့်အင်းတွေပဲဘာကိုအကြောင်းပြုပြီးဒီစိတ်စိတ်တွေကအေးချမ်းနေရတယ်လို့မင်းရင်တော့ပတ္တိဖြစ်လောက်တဲ့အာယုန်တွေကိုအကြောင်းခံပြီးတော့စိတ်စိတ်တွေကအေးချမ်းတော့ဒီကြတဲ့အထက်မှာယောနိသောမနတိကာရတိအဓိကအကြောင်းကံတက်တခုအဖြစ်နဲ့ပါဝင်နေပါတယ်။ဒီတော့ပတ္တိဖြစ်လောက်တဲ့အာယုန်တွေဟာဘာတွေရှိလဲလို့မေးတော့မိမိတို့ကသာယောနိသောမနတိကာရရှိပါသေး30ခုအတွင်းမှာတည်ရှိနေတဲ့ပရမတ္ထတန်တအလုံးဟာလည်းပတ္တိရဲ့တရားအာယုန်တွေပဲဖြစ်။ဘာဖြစ်လို့လဲ။ဒီ30ခုအတွင်းမှာတည်ရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တည်ပြီးဒီနည်းကြီးဝိပဿနာရှုဆိုင်ရင်ဝိပဿနာဉာဏ်နဲ့ရင့်ကျက်လာတဲ့အခါဥရိယပြဉာဏ်မင်းရောက်ရင်ဒီပတ္တိရဲ့စွမ်းအားတွေကအလုံးထင်ပြလာတယ်။ဒါကြောင့်ပတ္တိတန်ဖိုးရှင်ကိုဖြစ်ပေါ်စေတတ်တဲ့အာရမဏပစ္စယတတ္တိနဲ့ကျေစုပြုပေးမဲ့တရားတွေထဲမှာ30ဘုံအတွင်းရှိတဲ့သက်ရှိတတ်မဲ့သင်္ခါရတရားအကုန်လုံးပါနေတယ်။ဘာဖြစ်လို့ဒီသင်္ခါရတရားအကုန်လုံးကပတ္တိတန်ဖိုးရှင်ဖြစ်ပေါ်လာအောင်ကျေစုပြုပေးနေတယ်လို့လက်မျောပြီးကြည့်လိုက်တော့ယောနိသောမနတိကာရအသိခံတယ်။ယုတ်တရားလို့နှလုံးသွင်းတယ်။နတ်တရားလို့နှလုံးသွင်းတယ်။ယုတ်တရားနဲ့တရားလို့နှလုံးသွင်းတယ်အကြောင်းတရားအကျိုးတရားလို့နှလုံးသွင်းတယ်ဤတဲ့တစ်ဆင့်တက်လိုက်တော့
နေစာတရားလို့နှလုံးသွင်းနေတဲ့ဒုက္ခတရားလို့နှလုံးသွင်းတဲ့အနတ္တတရားလို့နှလုံးသွင်းတဲ့အတုပတရားတွေနှလုံးသွင်းနေတယ်။နှလုံးသွင်းရမယ့်တရားတွေအစုကအယုန်တွေကိုလှန့်ကြည့်လိုက်တော့30ခုအတွင်းရှိတဲ့ပရမတ္ထဒါသအလုံးကုန်။သမုဒိသစ္စာနေဘက်ကပြန်ပြောင်းကြည့်လိုက်တော့30ခုအတွင်းမှာရှိတဲ့တတိသက်မဲ့ကာမဝဋ်ထုအစုစုအကုန်လုံးကုန်။အဲ့ဒီသင်္ခါရတရားတွေကိုမိမိတို့ကယောနိတော်မနတိကာရဖြစ်အောင်နှလုံးသွင်းတတ်တဲ့အတွက်မိမိတို့ရဲ့သန္တာမှာပတ္တိသံဘုဇ္ဇေတရားကဖြစ်လာတယ်။အဲဒီသမထဘိုင်းမှာရှိနေတဲ့သမထအာယုန်နမိတ်တွေကိုမိမိတို့ကမိမှလက်မှနှလုံးသွင်းတတ်ရတဲ့ယောနိတော်မနတိကာရ။ဒီယောနိတော်မနတိကာရကိုအခြေခံ၍လည်းဒီပတ္တိအသက်ရှိတဲ့သတိတွေပေါ်လာနိုင်တယ်နော်။သိသတိတွေတို့ရဲ့အကျဉ်းမှု။အဲ့ဒီအကျဉ်းနေတဲ့သွမ်းအားကယုံပိုင်းကိုရှုတဲ့ယောဂီများကတော့ပိုပြီးဒီဘောပေါ့။ဘဝင်မနောအကြည့်လေးကိုစိတ်ဆိုင်တာနော်။လက်ညှိုးလေးတစ်ချောင်းကိုကွေးလိုက်ဆက်လိုက်ကြည့်လို့ရင်ကွေးခြင်းဆက်ခြင်းနဲ့စိတ်ကြောင့်သတိစာယုတ်တွေဒီကုန်လုံးပြတ်နှံ့နေတာကိုမြင်အောင်ရှုတတ်ပြီးခင်ပေါ့။ထိုကလတ်တည်းကလည်းတက်ခွဲတက်ပြီးမကြည့်ဘူး။တက်ခွဲရင်သဘောတရားဖြစ်ခု။ဥဒုကအဲစိတ်ကြောင့်ဖြစ်တယ်။အဲဒီလိုစိတ်ကြောင့်ကွေးခြင်းဆက်ခြင်းနဲ့ဝိဉ္ဇဉ်ဆန့်ကျင်တဲ့စိတ်ကြောင့်သစ္စာယုတ်ကြီးဒီကလုံးအနှံပြဖြစ်တာကိုမြင်ပြီးရှုတတ်ပြီးသူယုတ်ကလကလေးတွေတစ်ခုတစ်ခုကိုလည်းပထဝီဓာဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာဆိုပြီးတက်ခွတ်တတ်ပြီးခင်ပေါ့နော်နောက်တစ်ဆင့်တက်ပြီးယောဂီပုဂ္ဂိုလ်ကဖတ်ကြည့်ရမယ်အရိယဝတ္ထုကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့ဘဝတစ်ချောက်ပေါ့ဆရာပါဆိုအကျဉ်းစားသူဒီစိတ်ကိုတော့အငင်းပွားနေတယ်ထားလိုက်တော့ပရိသန္တိစိတ်ထဲလိုက်နော်အဲ့ဒီဘဝတိကျောင်းလုံးမှာဖြစ်ပေါ်နေတဲ့ဟရိယဝတ္ထုကိုမိတွေ့ဖြစ်ပေါ်နေတဲ့စိတ်တဲစိတ်တဲနေသရိစ္ဆာယုတ်ကိုဖြစ်ဖြစ်နေ။အဲ့ဒီစိတ်တွေထဲမှာမမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေလို့မွန်မြတ်တဲ့စိတ်တွေဖြစ်ခဲ့တယ်။ဆိုစိတ်တွေကြောင့်ဖြစ်ပေါ်နေတဲ့သရိစ္ဆာယုတ်တွေဟာလေပဏိတမွန်မြတ်တဲ့သရိစ္ဆာယုတ်ဖြစ်။ဒီပဏိတသရိစ္ဆာယုတ်တွေကမွန်မြတ်တဲ့မမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေကြောင့်ဖြစ်ပေါ်လာရတဲ့သူတို့ကိုပဏိတာဆိုပြီးကြည့်တော့သုံးတာသို့တော့အဲ့ဒီမောမြတ်နေတဲ့ဒီပဏိတာသရိစ္ဆာယုတ်တွေဒီကုန်းလုံးပြန့်နှံ့သွားတယ်ပြန့်နှံ့သွားတဲ့အထက်မှာဒီသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်ကြီးတဲ့မှာပြန်ပြောင်းပြီးရေတွက်ကြည့်လိုက်တော့ခွန်ကြီးတို့အဘိဓမ္မာနည်းနဲ့ပြောရင်ပေါ့နော်စိတ်စိတ္တိ30နဲ့လေးလုံးရှိဒါဟိုကရုဏာဇံမုဒိတာဆန်နဲ့ဆင့်ချက်ထားလိုက်အဲ့ဒီသိက္ခာတိ34လုံးနဲ့မှာညာလဲပါရမီပိဋိကပါမယ်ဆိုရင်34အဲ့ဒီ34လုံးနဲ့မှာခုပြောနေတဲ့ပတ္တိအစရှိတဲ့ယုဂလအစရတိရှိတဲ့ပါဝင်ရပါတယ်ဆိုပတ္တိအစရှိတဲ့ဒီစရတိတည်းရဲ့စွမ်းအာရိကမမထဘာဝနာအာယုံဝိပဒနာဘာဝနာအာယုံတို့အပေါ်၌မမထဘာဝနာစိတ်ဝိပဒနာဘာဝနာစိတ်တွေကညီဝတ်စွာကပ်ပြီးဒီနည်းနဲ့သမာဓိစွမ်းအင်ထက်လာရင်ဒီပတ္တိအစရှိတဲ့စရတိတို့ရဲ့စွမ်းအာရိကလည်းထက်သောအာရိကသိဖြစ်မြဲလာတဲ့အချိန်ခါမှာပတ္တိသောအာရိဖြစ်မြဲနေတဲ့ဒီပတ္တိနဲ့ရှင်တွဲနေတဲ့စိတ်ကြောင့်ဖြစ်ပေါ်သွားတဲ့သရိစ္ဆာယုတ်ဒီမှာလေဒီပတ္တိသွားအင်းနေတဲ့ကုသေသွားတတ်တယ်သိစရိတိတေကအေးချမ်းရဲ့အေးချမ်းတဲ့သိစရိတိတေကြောင့်ဖြစ်ပေါ်လာတဲ့သရိစ္ဆာယုတ်ဒီမှာလေအေးတက်ဒီကုသေသွားတယ်အဲ့ဒီအေးတက်ဒီကုသေသွားတဲ့ဒီသရိစ္ဆာယုတ်ဒီကဒီကုန်လုံးပြတ်နေသွားတယ်အဲ့ဒီဒီကုန်လုံးပြန့်နှံ့သွားတဲ့အတွက်ဘုရားရှင်ဒီဒီနေရာမှာကာယပတ္တိဆိုပြီးတော့ရူပနာမကာယမှာလွန်ပြီးတော့ရူပကာယအတိအိတအရှင်ဝရိကကုသသွားလို့ကာယကံနဲ့တုံးထားတယ်လို့တောင်းမြို့ကျတော်ဘုရားဆရာတော်သူကဒီလိုသဘောပေါက်တဲ့အကြောင်းသင်ထားပါတယ်နော်အဲ့တော့ဒီကာယပတ္တိသိတဲ့ပတ္တိဆိုတော့အိတအရှင်ဝရိကဒီကုန်လုံးပြန့်ရင်ယောဂီတွေမှာဒီခါမှာတရားအရသာလေးတွေသိတယ်ဝိသိတ္တကလေးတွေကအဟုန်ကျင်းလာပြီ။အင်းကျန်းတဲ့သွန်အားတွေကသိကောင်းလာ။ကောင်းလာတော့ယောဂီကဘာပြောလဲ။ဒီလိုတစ်ခါမှမအင်းကျန်းမှုတွေဘူးဗျာ။တရားထိုင်လို့သိကောင်းတယ်။နောက်ထပ်ထိုင်ရင်လေးကဘုန်းကြီးကလည်းမြင်တော့မြည်ကြည့်ရနော်။ထိုင်ရင်လာပြီသူကဆွဲခေါ်နေနော်။ဒီလိုအင်းကျန်းတဲ့ဆန္ဒဒုက္ခလေးကိုဒီလုပ်ငန်းကိုပြုလုပ်ရင်ရရှိနိုင်တယ်ဆိုတော့ယောဂီဘက်ကတော့ယုံကြည်ချက်သွန်အားလေးဒီအားကောင်းလာပြီ။ဆိုတော့ဒီလိုအကျမ်းမှုဒီအစလို့သာသနာတော်ကပြုပုံလာတာ။နော်။တခြားတခြားသာသနာတော်တွေမှာဥစ္စလို့
ဒီအဲ့ဒီအေဂျင်နဲ့အေဂျင်နီမျိုးအဖြစ်ကိုမိအောင်ပြင်းဟင်ကိုသိမလွယ်ဘူးလို့ဟောပေါ့အထူးသဖြင့်ကုက္ကတာသမထပိုင်းကြီးလို့ပြောတာဝိပဿနာပိုင်းတို့လို့အပိုင်းရောက်တော့မဲ့ဉာဏ်ပညာနိဗ္ဗာန်ကိုပါရမီရောက်ပြီဆက်ရောက်ခဲ့မယ်ဆိုရင်အငိမ့်တဲ့တဏိဒုက္ခနိဗ္ဗာန်နဲ့အတ္တကြီးကိုအာယုန်ယူပြီးရရှိနေတဲ့ပတ္တိဥဇော်နေတဲ့အေဒါတိကတော့ပို့ပြီးတော့အစွမ်းထက်လာပြီအ
ဒီကအဲ့ဒါကိုသင်ချာဖြစ်နေတယ်ဆိုရင်ဖြစ်တယ်လို့သိပါဒီတော့ဒီအဲ့ဒါတွေမိမိတဏ္ဍာမှာရှိမရှိမိမိကိုယ့်ဟာကိုဆက်ရှင်ကြည့်ပါလို့ဒီအဲ့ဒါတွေလက်အင်းလေးတွေကမိမိရဲ့စိတ်စိတ်တွေကိုအလွန်ကြီးလင်းစေတတ်တဲ့ဆောင်းအားရှိပါဘူးလံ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 တွေ့လဲပါဇက်ကဘူးလက်ဒီလူနဲ့တွေ့လဲပါဇက်ကဘူးလက်အဲ့ဒီတော့ဗဇ္ဇတိဘုံနေတဲ့ပုဂ္ဂိုလ်ကတဏ္ဍာမတိပတ္တိစွန့်နေလို့ရှိတယ်မရှိရင်ဒီပုဂ္ဂိုလ်ကဘာလို့ပါမရှိဘူးလို့သိပါမရှိဘူးမရှိဖို့နဲ့ပုဂ္ဂိုလ်ကိုရှိတယ်လို့အထင်ကြီးနေရင်တော့ဒီပုဂ္ဂိုလ်သူတော်ကောင်းဖြစ်ဖို့သူတော်လေးဝိပါဒ်ဒါမိမိရဲ့တဏ္ဍာမတိပတ္တိတံဖို့စဉ်တရားသင်္ချာရှိနေရင်လည်းရှိတယ်လို့သိပါမရှိရင်လည်းမရှိဘူးလို့သိပါဟုတ်တော့ ဒီပတ္တိတံဘောဇဉ်တရားကသင်္ချာမရှိရင်ပတ္တိတံဘောဇဉ်တရားဖြစ်ပေါ်လာအောင်ဘယ်လိုလုပ်ရမလဲလို့ပြီးတော့ယထာသအနုပ္ပန္နတပတ္တိတံဘောဇဉ်ကတ္တဥပ္ပါဒောဟောတိတင်္ကပ္ပသနာတိယထာသအကျောင်းကြောင့်လည်းပဲအနုပ္ပန္နတပတ္တိတံဘောဇဉ်ကတ္တမဖြစ်ပေါ်လာသေးတဲ့ပတ္တိတံဘောဇဉ်တရားဤဥပ္ပါဒောဖြစ်ပေါ်ခြင်းသည်ဟောတိဖြစ်သင်္ကထိုအကြောင်းတရားကိုလည်းပဲပ္ပသနာတိကိုယ်ွယ်ပြော
င်းကိုလည်းဟိုတိုင်းမှဆိုပြီးတော့ကျိုးစားပါလို့သစ္စင်တယ်ပြီးဆရာဟောထားဒီအကြောင်းကြတဲ့ကိုပြီးမဲ့ဖုရမိဝဲခဲ့ရင်ဒီပတ္တိဓမ္မစင်တရားဖြစ်လာမယ်။ကောင်းပြီပတ္တိဓမ္မစင်ဖြစ်ပေါ်တော့အကြောင်းတရားတွေကဘာတွေလဲလို့မေးလိုက်တော့ဘုရားရှင်ကိုယ်တော်တိုင်ဟောထားတယ်နော်။ပတ္တိဓမ္မစင်ကတ္တအဋ္ဌိပေကုယကပတ္တိသိက္ခာပတ္တိတထယောနိသောမနတိကာရာပုဏ္ဏိကာရောအယမဟာရအနုဘန္ဒသဘာပတိတံဘောဇင်္ဂတာဥပါဒယဥပန္နန္ဒဝပတိတံဘောဇင်္ဂတာပယောဘဝယဝေပုံလာယဘာဝနာယပါရိပုရိယသံဝတ္တိဣခဝေစိတ္တယတုကာယပတ္တိစိတ္တပတ္တိကိုယ်စိတ်တို့ယဉ်အေခြင်းကာယပတ္တိစိတ္တပတ္တိသည်အတ္တိရှိတတတုကာယပတ္တိစိတ္တပတ္တိ၌ယောနိသောမနတိကာရဘုရိကာရောယောနိသောမနတိကာရကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အဋ္ဌိရှိပေ၏။အယံဤယောနိသောမနတိကာရကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အနုဘန္နတဝပါရိသံဘောဇင်ခတမဖြစ်ပေါ်လာသေးတဲ့ပါရိသံဘောဇင်တရားဤမူလီဥပ္ပဒါယဖြစ်ပေါ်လာခြင်းဟာဥပ္ပန္နတဝပါရိသံဘောဇင်ခတဖြစ်ပေါ်လာပြီးတဲ့ပါရိသံဘောဇင်တရားဤမူလီဘိယောဘာဝယတိုက်တဲ့အလွတ်တော်ဘာခြင်းဟာဝေပုံလာယစီပင်းခြင်းဟာဘာဝနာယပါရိပုရိယဘာဝနာညာဤပြည့်စုံလုံလောက်ခြင်းဟာတောတ္တိဖြစ်ပါပေ၏။မြတ်စွာဘုရားဟောထားတဲ့တရားပဲ။အခြေကအကြောင်းကပါလေ။ယောနိသောမနတိကာရပဲ။ဒီလောကသုခရဲ့ကလေးပေါ့။မစင်ပုံကြီးတပုံမင်းဖြစ်ပါစေမိမိကယောနိသောမနတိကာရဖြစ်တဲ့ဒီပတ်စီတော်မို့ဆိုမြတ်နေတာ။ယက်ပါအမတ္တမုံမြတ်နေတဲ့သောပြပဲပေါ်ခြင်းပဲဖြစ်ခြင်းဖြစ်ပါစေ။ယောနိသောမနတိကာရမရှိခဲ့။ပိဋိတံဘုဇဉ်ဖြစ်ပါမလား။ပတ္တိတံဘုဇဉ်ဖြစ်ပါမလား။မဖြစ်နိုင်ဘူး။ယောနိသောမနတိကာရကတိတ်အရေးကြီးပါ။အလုံးမမြတ်နေတဲ့ယူပါယုံဘုရားရှင်ကြည့်တော့ယူပါယုံတစ်ခုဖြစ်ခြင်းဖြစ်ပါစေ။ယောနိသောမနတိကာရမရှိခဲ့ရင်ဒီပတ္တိတံဘုဇဉ်ဖြစ်နိုင်မလား။မဖြစ်နိုင်ဘူး။ဘုရားရှင်ကြည့်တော့အလုံးဣဇ္ဇနဲ့ယူပယုံတခုဖြစ်ခြင်းဖြစ်ပါလေယောနိသောမနတိကာရရှိနေခဲ့ရေနော်ဒီတိတံဘုဇ္ဇပတ္တိတံဘုဇ္ဇလေးဖြစ်လာလေယောနိသောမနတိကာရကအခြေခံအကြောင်းကြီးဖြစ်ဒီတော့ဒီကာယပတ္တိစိတ်ပတ္တိကာယပတ္တိစိတ်ပတ္တိရဲ့ဖြစ်ရာဌာနတွေဆိုတာရှိကြကာယပတ္တိဖြစ်နေတဲ့ဌာနစိတ်ပတ္တိဖြစ်နေတဲ့ဌာနဘာတွေလဲလို့မေးရင်တော့ဘုနဲ့ကပြောခဲ့တဲ့အတိုင်းပဲသုံးသတ္တဘုပရမတ္တသစ္စာတည်းကပြင်ပြောရင်တော့သုံးသတ္တဘုအတွင်းမှာတည်ရှိနေတဲ့ယုံနာကြောင်းကြောသင်္ခါရတရားစုအလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တင်ပြီးဒုနည်းကြီးဝိပဿနာဆုဆိုင်ဒီပတ္တိကပေါ်လာတယ်ဒီသင်္ခါရယုံနာကြောင်းကြောသင်္ခါရအာယုံတည်ပြီးပတ္တိဖြစ်ပေါ်လောက်တဲ့အကြောင်းတရားတွေအဲ့ဒီအကြောင်းတရားတွေ
ဒီပဒတိဓမ္မစင်ကြီးကပုဂ္ဂိုလ်အနန္တကိုပြန်ပြီးတော့နှလုံးသွင်းရမယ်ဆိုတော့ဒီယုံတရားနန္တရားတွေကယုံတရားလို့နှလုံးသွင်းပြရမယ်ကြိမ်ဖန်များစွာနန္တရားလို့နှလုံးသွင်းပြရမယ်ယုံတရားနန္တရားလို့နှလုံးသွင်းပြရမယ်အကြောင်းတရားအကျိုးတရားလို့နှလုံးသွင်းပြရမယ်အနိစ္စတရားဒုက္ခတရားအနတ္တတရားအတုပတရားတွေလို့ကြိမ်ဖန်များစွာနှလုံးသွင်းပြရအဲ့ဒီလိုနှလုံးသွင်းပြီးခြင်းဒီယောနီတော့မနတိကာရဖြစ်တယ်
ုးရပါတယ်ဒါကြောင့်သိညလိုက်တာသိကလည်းမချမ်းသာဘူးသိညပြီသိမချမ်းသာပြီဆိုလို့ချင်းသူပုဂ္ဂိုလ်ဒီသိချမ်းသာခြင်းနဲ့အေးချမ်းခြင်းနဲ့ဆိုဘာလို့อ่ะဒီပတ္တိတော်မူခြင်းတရားထင်ရှားဖြစ်လာအောင်ကျူစားရပါတိတော်မူခြင်းတရားထင်ရှားဖြစ်ခြင်းနဲ့ဆိုဘာလို့อ่ะလဲယောနိတော်မနတိကာရကိုအကြည့်ဖမ်းရစွာပြုလုပ်ပြရမယ်เนาะဒီတော့ဒီယောနိတော်မနတိကာရကိုအကြည့်ဖမ်းရစွာပြုလုပ်နိုင်တဲ့သံအားရှိအောင်မိမိတို့ကဘာလုပ်ရမလဲရုပ်ဒီကိုသိအောင်ကြိုးစားရမယ်နံတရားဒီကိုသိအောင်ကြိုးစားရမယ်အကြောင်းတရားဒီကိုသိအောင်ကြိုးစားရမယ်အကျိုးတရားဒီကိုသိအောင်ကြိုးစားရအကြောင်းတရားဤတို့ကဒီယုံနံတို့ရဲ့အနိစ္စအခက်ဒုက္ခအခက်အနတ္တအခက်တွေကိုကိုယ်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 ရှင်းရှင်းလင်းလင်းကြည့်သိအောင်ကျိုးစားရမယ်เนาะအဲ့ဒီတော့ကျိုးစားအထုတ်မယ်ဆိုလို့ရှိရင်မိမိတို့ရဲ့တဏ္ဍာနဲ့ယောနိတော်မနတိကာရကြီးဖံများစွာဖြစ်လာလေကြီးဖံများစွာဖြစ်လာတဲ့ဒီယောနိတော်မနတိကာရတွေကသိစရတိတို့ရဲ့အကြံဉာဏ်ခေါ်တဲ့ဒီပတ္တိစွန့်အင်လေးတွေကိုအပြည့်အဝရရှိလောက်အောင်ဆုံးရွက်ပေးမှာဖြစ်တယ်ဒီလိုဆိုရင်ကိုရောစီကချမ်းသာခြင်းလို့ဆိုလို့ရှိရင်ဒကာကြီးတွေဝင်ကြီးဘာလို့ကယောနိတော်မနတိကာရဖြစ်ကျိုးစားရနော်မိမိတို့ကဘဝတစ်ခုထဲမှာအရင်းနှီးဆွတ်ဆောင်လိုက်ပြီးခကြတဲ့အခုလိုပေါ့ယောဂီဘဝနဲ့သီလသင်ဘဝနဲ့ဘုန်းကြီးဘဝနဲ့နော်ယင်းနှီးဆွတ်ဆောင်လိုက်တဲ့အချိန်ခါမှာလောလတောင့်တနေတာကဒီသိစိတ္တတို့ရဲ့အင်းကြမှုဆိုတဲ့ပတ္တိနော်ဒုပတ္တိဒီအချိန်ချင်းတက်သွားရင်မညာဘုံညာနဲ့ရှင်တွဲနေတဲ့ပတ္တိအချိန်ချင်းရောက်ပါသိစိတ္တတို့ရဲ့အင်းကြမှုကိုမိမိတို့ကညလင်းတောင့်တပြီးတော့ဘဝတကုမှာအရင်ကြီးစိုက်ထုတ်ပြီးညှို့နှံလိုက်ပြီးကုလလတရားအထုတ်လိုက်ပြီးဆိုကြတယ်အရင်ကြီးစိုက်ထုတ်ပြီးညှို့နှံလိုက်တာအဲ့ဒီလိုစိုက်ထုတ်လိုက်တဲ့အပိုင်းမှာဗန္ဒတိသိစိတ္တတို့ရဲ့အင်းကြမှုသွားအားနေတဲ့ကိုလွလန်းတောင့်တခြင်းရင်မိမိတို့ဘက်ကနောက်တစ်ဆင့်တက်ပြီးပြုစုပြောင်းပြရမယ်အကြောင်းကပါလေယောနိတော်အမနတိကာရအဖြစ်ယောနိတော်မနတိကာရကိုတော့ပြုစုပြောင်းတဲ့သွားအားပြုစုပြောင်းခြင်းနဲ့သွားအားသို့မဟုတ်ပြုစုပြောင်းနေတဲ့သွားအင်းမရှိဘူးအေးချမ်းဖို့ရမလားမရနိုင်ဘူးဒါပဋိရှိကိုလိုတယ်အေးချမ်းဖို့ကိုလိုလားပါတယ်ဆိုပြီးတော့မိမိကဒီဘဝထဲမှာသာသနာတော်ထဲမှာခြေဆုံးပြစ်ပြီးတော့ဝင်လာခဲ့အေးချမ်းမှုအစ်မန်ကိုပေးနိုင်တဲ့သွားအားအပြည့်အဝရှိနေတဲ့ယောနိတော်မနတိကာရကြတော့ကြောက်ခိုင်းထားတယ်ဘယ်လိုကြောက်ခိုင်းလဲ။သူများအကြောင်းလေးတပုံကြီးခံပြောတယ်။သူများမကောင်းကြောင်းလေးတပုံကြီးခဏသွင်း။ပြောလိုက်လို့ရှင်သူများကောင်းကြောင်းတစ်ခုမှမပြောချင်ဘူး။မြင်လိုက်လို့ရှင်လည်းအာယောနိတော်မနတိကာရအနေနဲ့ခဏသွင်း။ဒီမဲ့ဒီကောင်းမဲ့ဟိုကောင်းမဲ့ဒီကောင်းမပဲဟိုကောင်းမပဲဆိုပြီးတော့မကျေနပ်ချက်တွေကိုမွေးမြူရေးပြလို့လေ။အဲ့ဒီလိုမကြည့်နဲ့နှက်ချက်တွေမွေးမြူပြီလို့နေခြင်းကခုနကအာယောနိတော်မနတိကာရကိုမွေးမြူနေတာပဲအာယောနိတော်မနတိကာရကိုကျင့်ပေါ်မြတ်စွာလက်ကျင့်နေတဲ့ဒီပုဂ္ဂိုလ်တဏ္ဍာမတိအေချမ်းဖို့သံအာရီကဘယ်လိုမှမပေါ်လာနိုင်ဘူးဒါကြောင့်မိမိတို့ကနော်နေ့စဉ်နေ့စဉ်ကိုလုပ်နေတဲ့လုပ်ငန်းကိုယ်ကြီးတွေကိုပြန်ပြီးဆန့်ကျင်ပြီးဖို့လိုတယ်ငါဟာအေချမ်းဖို့ကိုတကယ်လိုချင်ရလားအေချမ်းဖို့ကိုတကယ်လိုချင်အေချမ်းနဲ့ကျင့်ခြင်းကိုငါတကယ်ကျင့်နေတာလားကိုယ်ဟာကိုယ်တော့ပြန်ပြန်ပြီးနေပြီကိုလိုတယ်။အင်းကျမှုကိုတော့လိုချင်တဲ့အင်းကျတဲ့ပြည့်စုံကိုတော့မကျင့်ဘူး။ရဟန်းလား။မရဟန်းဘူး။ဟုတ်တယ်မလား။အကြောင်းနဲ့လျော်တဲ့အကျိုးတရားကိုသာရမယ်။အကြောင်းနဲ့မလျော်တဲ့အကျိုးတရားဟာဗုဒ္ဓအပြည့်မှာမှရတယ်လို့ဓမ္မတာမရှိဘူး။နော်။ဒါကြောင့်မိမိတို့ဘက်ကတိုက်ထုတ်ရမယ်အရင်ကြီးလေးဒီကလည်းဘိက္ခဝေစိတ္တယတ္တောကာယပတ္တိစိတ္တပတ္တိကာယပတ္တိစိတ္တပတ္တိဟုခေါ်ဆိုအပ်တဲ့စိတ္တတို့ယဉ်ကျေးအေးခြင်းသည်ဘဝကိုစိတ္တယဉ်ကျေးအေးခြင်းသည်အတ္တိရှိတတ္ထံထောကိုစိတ္တယဉ်ကျေးအေးဖို့၌ဘဝဉာဏ်အေးကြောင့်ဖြစ်တဲ့အာယုံဓမ္မတို့၌ယောနိတော်မနတိကာရဘောလိကာရောယောနိတော်မနတိကာရကိုကျင့်ခွင့်များစွာပြုလုပ်ခြင်းသည်အတ္တိရှိအယံဤယောနိတော်မနတိကာရကိုကျင့်ခွင့်များစွာပြုလုပ်ခြင်းသည်
ဥပန္နနာဝပတိသမုဇင်ကတမဖြစ်ပေါ်လာသည်တဲ့ပတိသမုဇင်တရားဤမူလီဥပါဒါယဖြစ်ပေါ်လာခြင်းဟာဥပန္နနာဝပတိသမုဇင်ကတဖြစ်ပေါ်လာသည်တဲ့ပတိသမုဇင်တရားဤမူလီမေယောဘာဝယတိတဲ့အလွန်တို့ပါခြင်းဟာဝေဘုံနာယပြံပြောခြင်းဟာဘာဝနာယပါရိပုရိယဘာဝနာညာဤပြည့်စုံလုံးလောက်ခြင်းဟာအဟာရအကြောင်းတရားဒီတောင်းတတ်သည့်ဖြစ်ပါပေ၏မဖြစ်ပေါ်လာသည့်တဲ့ပတိသမုဇ္ဇေတရားဖြစ်ပေါ်လာသည့်တဲ့အဓိကအကြောင်းဒီပါလေယောနိသောမနတိကာရခုပြောခဲ့တာကတော့ဝိပဿနာပဲသမထပိုင်းသိခဲ့ရင်လည်းသမထအာယုန်ဤအပေါ်နဲ့ဤကနှလုံးသွင်းယောနိသောမနတိကာရအရှိပေါ်လို့ရပေါ့နော်ဝင်ရင်ထွက်လေးလို့နှလုံးသွင်းလဲဒါလည်းယောနိသောမနတိကာရပဲပထဝီတ္တအဘောဒ္ဒတိဇောဒ္ဒဝါယောဒ္ဒဒီလိုဓမ္မကနှလုံးသွင်းလဲဒါလည်းယောနိသောမနတိကာရပဲနော်အဖြူကတိ
ီလိုနှလုံးသွင်းနေတယ်လည်းရွေးနေတော့မနဒကာရနေပါပဲသူ့အဆင့်နဲ့သူ့ပေါ့နော်ဒီနန္ဒနိအထကရာဆရာတော်ကအထကရာဤကိုဖွင့်ပြတယ်နော်အပိသသန္တာဓမ္မပတ္တိတံဘောဇင်ကတ္တဥပါဒါယသံဝတ္တံတိအပိသတဏိသောကတ္တဓမ္မခုနှစ်ပါးကုန်သောတရားတို့သည်ပတ္တိတံဘောဇင်ကတ္တပတ္တိတံဘောဇင်တရားဤဥပါဒါယဖြစ်ပေါ်လာခြင်းကသံဝတ္တံတိဖြစ်ကြလေကုန်၏ပတ္တိတံဘောဇင်တရားဖြစ်ပေါ်ရန်အတွက်အကြောင်းခုနှစ်ခုရှိတယ်နော်ပဏိဒါဘောဇနာဒေဝနာဓမ္မများသောဘောဇဉ်ကိုမြှော်ဝဲရခြင်းရှိသူဤအဖြစ်ဒီ၎င်းဥတုဒုက္ခဒေဝနာတချမ်းသာသောမိမိနှင့်လျော်လျော့ပတ်တဲ့ချမ်းသာစေတတ်တဲ့ဥတုကိုမြှော်ဝဲခြင်းရှိသူဤအဖြစ်ဒီ၎င်းရိယပတ္တဒုက္ခဒေဝနာတမိမိနှင့်လျော်လျော့ပတ်ကောင်းမြတ်သောချမ်းသာစေတတ်တဲ့ရိယပုဂ္ဂိုလ်မြှော်ဝဲရခြင်းရှိသူဤအဖြစ်ဒီ၎င်းမေဇာတပယောကတအလဲအလနဲ့တည်သောသဘောရှိသောပယောကရှိသူဤအဖြစ်ဒီ၎င်းလာရတကာယပုဂ္ဂလပရိဝေသနာတပူပန်ကြီးဖြင့်တကွာဖြစ်သောကိုယ်စိတ်ရှိသောပုဂ္ဂိုလ်ကိုရှောင်ကျင်ခြင်းရှိသူဤအဖြစ်ဒီ၎င်းပတ္တတကာယပုဂ္ဂလဒေဝနာတကြီးဤသောကိုယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကိုမြှော်ဝဲခြင်းရှိသူဤအဖြစ်ဒီ၎င်းရတ္တိမောတတထောပရိတံဘောဇဉ်ဖြစ်ပေါ်ရာကျွဲ့ကျွဲ့မြတ်မြတ်သဝင်သောစိတ်ထားရှိသူဤအဖြစ်ဒီ၎င်းဤဒီသောတတ္တဓမ္မခုနှစ်ပါးကုန်သောတရားတို့သည်ပတ္တိတံဘောဇင်ကတ္တပတ္တိတံဘောဇင်တရားဤဥပါဒါယဖြစ်ပေါ်လာခြင်းကသံဝတ္တံတိဖြစ်ကြလေကုန်၏ပတ္တိတံဘောဇင်တရားဖြစ်ပေါ်လာစေတတ်တဲ့အကြောင်းတရားတွေကိုအထက်ကရကခုနှစ်ချက်ပြထားတယ်နော်အဲဒီတော့နံပါတ်1အကြောင်းတရားကဘာလဲပဏိတဘောဇနာဒေဝနတာမောမြတ်တဲ့ဘောဇင်ကိုမှီဝဲနေရတဲ့ပုဂ္ဂိုလ်ဖြစ်ကုန်သည်နံပါတ်1နော်ပြီးတော့ပဏိတဟိတိဏိတံတပ္ပယဘောဇနာဘုံဇံတတ္တပိပဏိတမောမြတ်သောတိဏိတံစေစေကကဖြစ်တော်ဝအစီအစေရှိသောတပ္ပယဘောဇနာလျောက်ပတ်သောဘောဇဉ်ကိုဘုံဇံတတ္တပိမူဝေသတ်တော်၍နေရတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံဘောဇဉ်ကပတ္တိတံဘောဇဉ်တရားသည့်ဥပ္ပေသတိဖြစ်ပေါ်၍လာတတ်ပင်၏နံပါတ်1မောမြတ်တဲ့ဘောဇဉ်လေးတစ်ခုဖြစ်ရမယ်။အစာအာဟာရဓာတ်ပြည့်ဝနေတဲ့အာဟာရဓာတ်ပြည့်ဝနေပြီးတော့အစီအစဉ်အလုံးအကောင်းနေတဲ့အစာအာဟာရတစ်ခုကိုမိဝဲရှိကဖြစ်ရမယ်။ဆိုရင်လေထိုမိဝဲရှိကတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီပတ္တိတံဘောဇဉ်တရားဖြစ်ပေါ်လာတတ်တယ်နော်။ဒီတော့မောမြတ်တဲ့ဘောဇဉ်ကိုသတ်လိုက်တော့ပတ္တိတံဘောဇဉ်ကဘယ်လိုဖြစ်မလဲ။ဒီလိုဆိုမြင်ကြည့်။နည်းနည်းလေးတချို့တချို့ပုဂ္ဂိုလ်များပေါ့။မိမိတို့အိမ်မှာမောမောမြတ်မြတ်တွေကစားနေကြဖြစ်။မောမောမြတ်ကောင်းကောင်းတွေကိုစားနေကြပုဂ္ဂိုလ်ကတခါတည်းဒီတတ်တတ်တတ်တော်တော်ရင်ရောက်လာပြီဆိုဘာဖြစ်လဲ။သမင်းမဝတယ်ဖြစ်နေ။ဘယ်ကြီးဘလောက်ပဲတင်းတင်းစားရမဝတယ်ဖြစ်နေတဲ့အဲ့ဒီပုံစံမျိုးပဲနော်။ဟာရတတ်တွေကမိမိစားနေကြပုံစံမဟုတ်တော့နည်းနည်းပြည့်ပြည့်ဝဝမဖြစ်တော့သို့တော့လက်ကျင်ကဆရာကလည်းလုပ်ပြရတယ်လက်ကျင်ကဆရာကဘယ်လိုလဲဘဝတစ်ခုမှာပေါ့ဒီအာဟာရဒီမရှိရင်မဖြစ်တဲ့တရားတစ်ခုမှန်တော်လဲပဲနော်ဘုရားရှင်ဘက်ကထားပြီးခြင်းနဲ့အစ်တတ်တဲ့တစ်ခုရှိအလုံးခက်ခဲတဲ့ကန္တရခိကကိုကျော်လို့တော့တဲ့အချိန်ခါမှာရင်ခပြတ်တဲ့အခါလက်ထဲမှာရှိပွေလာတဲ့သံငယ်အသားကိုတော့လည်းပဲ
ဒီကနရာကြီးကိုကြော်လွန်ခြင်းနဲ့ပုဂ္ဂိုလ်ကြီးတပည့်ရတယ်။သာမြတ်ကမရှိတော့မရှိတော့ဒီသံဃာရဲ့အလားကိုလည်းစားရသလိုပဲဒီလိုပဲသဘောထားရတယ်။မိမိသံဃာကြီးဝိသေယဒုက္ခရဲ့အဝဝမှာကြော်လွန်လုံရောက်ဖို့ရန်အတွက်နိဗ္ဗာန်ရောက်ကြောင်းလမ်းကြောင်းကိုကြောက်နေတဲ့အခါမဂ္ဂင်7ပါးအကျင့်များတရားဒီဟူသောလမ်းကောင်းဖို့ကိုဖြောင်းဖြောင်းကြောက်နေတဲ့အပိုင်းမှာ မလွဲမကြောင်တာလို့တားရအသာကိုစားရအောင်စိတ်ထဲမှာသဘောထားပြီးဒီအာဟာရကိုပြီးဝဲပြရမယ်အလုံးကြိုက်တဲ့စိတ်ထမ်းနဲ့စားရမယ်လို့မဆိုလို့နော်သို့တော့မိမိတို့နဲ့သဗ္ဗယဖြစ်ပြီးမုံမြတ်တဲ့အာဟာရတစ်ခုဖြစ်ခဲ့ရင်ဒီအာဟာရတစ်ခုကအစစ်စစ်လေးဒီအေးချမ်းတော့အကျဉ်းချုပ်ပြီးမှာကြောင့်နော်တားလိုက်တဲ့အာဟာရလေးမှာအာဟာရတတ်တွေကမိမိနဲ့ ဒီလျော်အောင်ပေါ့အစီအိမ်များရမယ်လို့ပြောလို့ရတဲ့မဟုတ်ဘူးနော်ဩဇာတ္တဟာရတ္တကိုပြည့်နေတဲ့အစာရတစ်ခုစားလိုက်ရတော့ခန္ဓာကိုယ်ကတောင့်တင်းပါလားအားရှိသွားအားရှိနေတဲ့အချိန်ခါမှာတရားဘာဝနာလေးတွေကိုနှလုံးသွင်းနိုင်မယ်ဆိုလို့ရှိရင်မိမိနှလုံးသွင်းနေတဲ့ဘာဝနာလုပ်ငန်းဝဲမှန်းလဲရှုလို့အချိုးကျအချင်းကြီးတတ်တယ်အချိုးကျအချင်းကြီးဆိုလို့ရှိရင်ဒီပတ္တိဆိုတဲ့သိစိတ်တွေရဲ့အေးချ
ကောင်းမှုဆိုခန္ဓာကိုယ်ကခံကျန်းမှုတိတ်ကြီးမဖြစ်ခန္ဓာကိုယ်ခံကျန်းမှုတိတ်မဖြစ်ဘူးဆိုလို့ချင်းအကြောင်းမလှခဲ့ရင်ဝမ်းနဲ့မှပူလောင်ခြင်းလဲပူလောင်နေတတ်ဟာရတကလည်းမကြည့်ဝဝမ်းပိုက်ချက်မှလည်းပူလောင်မှုတွေကယဉ်ထန်နေပြီဆိုရင်ထုတ်ပုတ်ကိုရနန္ဒမှာကိုယ်ပင်မနွမ်းနဲ့လာတဲ့အတွက်သိတတ်တယ်လဲသိပြီးတော့မကြည့်နေတော့ဘူးနွမ်းနဲ့ကုန်း ဒီတဲ့ဒီနွမ်းကိုလာပြီးဆိုလို့ရှိရင်တရားဘာဝနဲ့လုံငန်းဝင်မှာဆက်ပြီးထိုင်ရလို့လဲအေးချမ်းမှုပတ္တိသဘောတရားကြီးမပေါ်လာနိုင်တော့ဘူးဒါကြောင့်အဟာရဟာလေတရားရရှိအတွက်မှာလွန်စွာကျေကျေပြီးတော့ဒိဋ္ဌပါရင်ဒါကြောင့်မောမြတ်တဲ့အဟာရတစ်ခုအစီဩဇာအဟာရဓာတ်ပြည့်ဝနေတဲ့အဟာရတစ်ခုကိုမှီဝဲစည်းကဖြစ်အောင်လဲဆိုရင်လေ သောမိဝဲစည်းကနေရတဲ့ပုဂ္ဂိုလ်ကသန္တမာပတ္တိတံဘုဇ္ဇတိယဖြစ်ပေါ်လာတဲ့နော်ဒီတုံနေသူဥဒ္ဒုသူဌာနတိသူဣရိယပတိသူသဗ္ဗယံဥဒုံသဣရိယပတံသံသေဝေတ္တသဗ္ဗိပတ္တတိဥပ္ပဇ္ဇတိဒီတုံနေသူအပုအအေဟုဖသောအကုန်သောဥဒ္ဒုသူဥဒ္ဒုတို့၌ ခန္ဓာတိတုဣရိယာပတိတုယချင်းသာသောဣရိယာဘုဒ္ဓ၌သဗ္ဗယံဥဒုံသာသဗ္ဗယဖြစ်တဲ့ဥဒုကိုလကောက်သဗ္ဗယံဣရိယာပဒံသာသဗ္ဗယဖြစ်တဲ့ဣရိယာဘုဂ္ဂိုလ်ကောက်ဝိဝေတ္တသဗ္ဗောဇင်းတရားဖြင့်ဥပ္ပေသတိဖြစ်ပေါ်၍လာတ္တပေ၏အဲဒီတော့သဗ္ဗယဖြစ်ပုံနဲ့ပတ်သက်ပြီးနော်မိမိတို့အရိယာဘုဟုမှလည်းသဗ္ဗယဖြစ်တဲ့အရိယာဘုဂ္ဂိုလ်ကိုဝိဝေတ္တဖို့လိုတယ်ဥ
ကြည့်ရောကကြာအရိယဘုဂ္ဂိုလ်ရှင်းရှင်းအသုံးချပြီးတရားအထုတ်မှဒီလိုကကျင့်တတ်တယ်ဒါကြောင့်အများနဲ့ဒီလိုတရားပြောမှတ်မယ်ဒီလိုအရိယဘုဂ္ဂိုလ်ရှင်းရှင်းတရားအထုတ်နေတဲ့ဆင်းရဲဒါဘာတွေလို့လဲအထုတ်ပြပြီးတောင်းဆိုလိုက်တောင်းဆိုလာတော့ဘုန်းကြီးကလည်းခွင့်ပေးလိုက်ပါခွင့်ပေးလိုက်တဲ့အခါကျတော့သူကအရိယဘုဂ္ဂိုလ်တဲ့မှာမိမိချမ်းသာတဲ့အရိယဘုဂ္ဂိုလ်ရွေးချယ်ပြီ
တကဘုတ်ကနေဥပိ္ပကသွားတော့ချောင်းကြည့်လိုက်ရင်ဒီနေ့လုံးပလက်လံပြီးအိပ်နေတာဒီနေ့လုံးပလက်လံပြီးအိပ်တော့သူ့မိလိုက်တော့အာဒီတော့အိပ်ပြီးအထုသာသိကောင်းတာပဲသူကတရားလမ်းလျှောက်ပြီးဆိုတယ်ဟုတ်တယ်မလားသိကောင်းတယ်ဆိုလို့သူ့ကျသွားပြီးချောင်းကြည့်လိုက်ရင်ခေါ်ခေါ်နေအဲ့ဒါဘာရင်ကောင်းနေတော့မကြွတတ်ဘူးဒါပေမဲ့ကောင်းတာတခုသူ့မှာတော့ပေါ်လာတယ်အဲ့ဒါကပါလေသာပြီးတော့အဲ့ဒီလိုအိပ်ပါမျိုးတော့အစာမကြီးတဲ့ယောဂါကိုအခြေခံပြီးနှစ်ဖြာဩကပြန်ထလာ။နှစ်ဖြာဩကအစာမကြီးတော့ပြန်ထလာတဲ့အခါကျတော့နှစ်ဖြာရဲ့အကြီးကျယ်ရှားပါလို့။ရှားတဲ့အခါကျတော့ဘာပြောလဲ။တတိတော်နှစ်ဖြာကဒီရဆက်ဆန်းနေမတူဘူးဗျာ။ဟောဖြစ်လာဖြစ်လာပြီ။ဒါလို့မတူလက်ဆိုတတိတော်ကဟိုကလေးတောင်ကျော်ဘက်မှာဆွဲလာတယ်။ရှင်းတော်တန်းကဖြစ်လာတဲ့နှစ်ဖြာဒီမွန်ပြည်နယ်ကနှစ်ဖြာနဲ့မတူဘူးဟိုကနှစ်ဖြာကအမတန်ပြင်းထန်လာ။ဒါကြောင့်တတိတော်ဒီစိတ်နေလို့မဖြစ်ဘူးထင်တယ်။
ဖြစ်လာပြီဖြစ်လာအဲ့ဒါပြေးလျော့ပဲနော်ဒါကြောင့်ကိုယ်ကသဗ္ဗယဖြစ်တဲ့အရိယပုဂ္ဂိုလ်ဒီဝေယမေသုဘိမဲ့လို့အိတ္တအရိယပုဂ္ဂိုလ်ကိုယ်တော်သဗ္ဗယဖြစ်တယ်ဆိုပြီးတော့အိတ္တိတော်လည်းမနေကြနဲ့နော်ကဲဒီမှာတန်ဟိတိဝိဒံသဗ္ဗယတေဝိယမနံကာယတကံလတဘာဒနာဝတိနစိတတကံလတအဝဟံတံတုဝိဒါယပိပတ္တရိယကရဏဟောတိ သဗ္ဗယဥဒ္ဒရိယပတ္တိဟိတံဟိတိဝိဒံသဗ္ဗယဝိဝိယမနံဘောဇနသဗ္ဗယပုဂ္ဂလသဗ္ဗယအရိယပတ္ထသဗ္ဗယနော်အဲ့ဒီသုံးမျိုးသောသဗ္ဗယကိုမိဝဲခရမယ်ဆိုရင်ကာယတကံတတပါရဏဝတိနခန္ဓာအိမ်ကခံကြသွားတယ်ညံ့တဲ့ဘောဇင်ကိုစားရတယ်ညံ့တဲ့ဥဒ္ဒကိုမိဝဲရတယ်မိမိနဲ့ခြံတယ်ညံ့တဲ့အရိယပုဂ္ဂိုလ်မိဝဲခွင့်ရ အဲ့ဒီသင်္ခါမခန္ဓာအိမ်ဒီကာနမိမိဘာဝနာလုပ်ငန်းတွင်အဝင်ခွင့်ကြအချို့ကြဖြစ်သွားတယ်အဲ့ဒီလိုအဝင်ခွင့်ကြအချို့ကြဖြစ်လာတဲ့အချိန်ခါမှာမဖြစ်လေအဝင်ခွင့်ကြအချို့ကြဖြစ်နေတဲ့ဒီကာယကသိတ္တကံလသိတ္တလည်းဘာဝနာခွင့်မှာအချို့ကြသွားအောင်သူကရွတ်ဆောင်ပေးတယ်ကာယကအချို့ကြလာပြီဆိုရင်သိပါအချို့ကြသွား အဲ့ဒီလိုအချို့ကြသွားတဲ့အတွက်ဒုဝိဒါယပိပတ္တိယကရဏဟောတိကာယပတ္တိစိတ်ပတ္တိနှမျိုးလုံးလို့ရအကြောင်းရင်းတစ်ခုဖြစ်နေတယ်နော်အဟိတုကံသတိတုလဘမနသုခံဒုက္ခတိအယမေကောအန္တောဣဒ္ဓရာတိဝိသမဟိတုကံဒီပနအယံတုတိယဣတိဥပ္ပံအန္တေနုဘဂမယထာတကံကမုဏဟောတိတိအယံမိစီမာပရိပတ္တိ နောက်တစ်ခုမိစ္ဆာတံပြောကဲနံပါတ်1အကြောင်းကသဗ္ဗယဖြစ်တဲ့ဘောဇင်းနံပါတ်2အကြောင်းကသဗ္ဗယဖြစ်တဲ့ဥဒ္ဒနံပါတ်3အကြောင်းကသဗ္ဗယဖြစ်တဲ့ဣရိယပုဒုံခုဤပါနော်ယောပနမပုရိသဇာတိကောသဗ္ဗဥဒ္ဒဣရိယပတ္ထကမောဝဟောတိနတံတန္တရိတံဟုတ်တံနောက်တစ်ခုဒါသေးတယ်ယောပနအကျင့်ပုဂ္ဂိုလ်ဒီကမဟာပုရိသဇာတိကော ယောက်ျားမြတ်အဖြစ်ဟုသောသဘောရှိသည့်ဟုသောဝါဖြစ်၍မဟာပုရိသဇာတိကောမဟာပုရိသဇာတိသည်ဟုသောဝါဖြစ်၍သဗ္ဗဥဒ္ဒရိယပတ္ထကမောဝအလုံးစုံသောဥဒ္ဒလုံးစုံသောအရိယဘုဒ္ဓနှင့်ခန္ဓာယိရှိသည်သာလျှင်ဟောသည်ဖြစ်၏။တံထုမဟာပုရိသဇာတိရဲ့ပုဂ္ဂိုလ်မျိုးကိုတဏ္ဍာရယွေ၍ဤတံဤဥဒ္ဒုက္ခသေဝနာတအရိယပတ္ထဒုက္ခသေဝနာတဟုသောစကားကိုနှောက်ဥဒံဖွင့်ဆိုခြင်းမဟုတ်ပေ
ကျွန်တော်ကတော့ဒီနေ့ကိုပြန်ပြီးတော့နှလုံးသွင်းရမယ်ဆိုတော့စကားကတော့မဟာပုရိသဇတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုရည်ရွယ်ပြီးပြောနေတာတော့မဟုတ်ပါဘူး။မဟာပုရိသဇတ်ဆိုတာကတော့အထုသဖြင့်ဘုရားအလောင်းတော်ကြီးများကိုရည်ညွှန်းထားပါတယ်နော်။အထုသဖြင့်လို့လားဆိုတာပါ။သူအလောင်းတော်ကြီးတို့ရဲ့ဓမ္မတာကတော့ပါရမီစွမ်းဟုန်တွေကညီညွတ်နေပြီးဖြစ်တဲ့အတွက်ညီသည့်ဥဒ္ဓဂောမဆုံးခနိုင
ကျောင်းအတုံးချနိုင်တဲ့အကျောင်းအရာကြီးခိလာတယ်ဒါကြောင့်ခொနည်းရဲ့ဘာလုံးတော်လဲမိမိရဲ့တမဘကဝင်စားခြင်းဝင်စားလို့ရတယ်အရိယာပုဂ္ဂိုလ်ခင်ဗျာကြည့်နော်အဲ့ဒီလိုမဟာပုရိသဇ္ဇရှိနေတဲ့ပြောကောင်းတဲ့အတွက်တော့ဒီရပိဒီစကားပြောတာတော့မဟုတ်ဘူးယတံသဘာဂဝိသဘာဂတအဋ္ဌိတတေဝဝိသဘာဝိဥတ္တရိယပတေဝဇေတဝသဘာဂေသေဝတ္တံသာမိဩပိသတိ ဘုဂတုမှာသဘာဝဖြစ်တဲ့ဥဒ္ဓဝိသဘာဝဖြစ်တဲ့အရိယာပုဂ္ဂိုလ်ဝိသဘာဝဖြစ်တဲ့ဥဒ္ဓဝိသဘာဝဖြစ်တဲ့အရိယာပုဂ္ဂိုလ်ဆိုပြီးနှမျိုးရှိရှိသဘာဝဖြစ်တဲ့ဥဒ္ဓမိမိနဲ့သဘောတူဘွဲ့တော်မိနေပါပြီဟန္တာမတိမြတ်ကြီးတပါးနော်လူကခန္ဓာအင်္ဂပဂတိအဖြစ်အုံနှပဂတိကအပုဒ္ဒအာမြတ်နဲ့မဖြစ်ကြီး အဘုဒ္ဓအမြတ်နေတဲ့အခါကျတော့နေခါမှာဆိုလို့ရှိရင်သူကသမုဒ္ဒရာအကျွတ်မှာရေနိုင်ကြီးအကျွတ်မှာလိုင်းကိုဖန်ဆင်းပြီးတော့သွားနေရတယ်။ပင်ကိုပဂရိကအဘုဒ္ဓညာချမ်းသာတဲ့ဥဒ္ဓကိုသူကသွားပြီးညီဝဲတယ်။အဲဒါကြောင့်မိမိအတွက်သဘာဝဖြစ်နေတာကခုနကအဲ့ဣဒ္ဓဥဒ္ဓဖြစ်။အဲဒီချက်ပုဂ္ဂိုလ်ကြတော့အဘုဒ္ဓဆိုတာ အဲ့တော့အဲ့ဒီနေရာမှာသတင်းသုံးနေရတဲ့ပုဂ္ဂိုလ်တွေအတွက်ခုခေတ်အပြောနေပြောနေတာဒီတားတို့ဘာလို့ပေါ့နော်အပုံငွေပေးတဲ့အခန်းတွေမှာသွားပြီးနေခဲ့ရမယ်ဆိုရင်တဘာသာဥဒ္ဓဖြစ်သွားနော်အဲ့ဒီလိုပေါ့
ဘောဂောတရားမှာတဘာကဝိသဘာကဆိုပြီးနှစ်မျိုးရှိတယ်အစင်းပြည့်တဲ့ဥဒ္ဒုအစင်းမပြည့်တဲ့ဥဒ္ဒုဆိုပြီးနှစ်မျိုးရှိတယ်ဟိုတစ်မျိုးတည်းရှိနေတယ်ဘုရားကအဲ့ဒါအေးအေးဘုဘုသူကဘာမှခရုမဆိုင်ဘူးဒီဘုရားကအဲ့ဒါပြောနေတာမဟုတ်ဘူးအေးဘုံကံပြောနေပူရင်ဘုံကံပြောနေအဲ့ဒီတော့တဘာကဝိသဘာကနှစ်မျိုးရှိနေတဲ့ပုဂ္ဂိုလ်တွေအတွက်ဒါညီရပြီးတော့ဒီစကားကိုပြောနေခြင်းဖ
yoga kia. Alela yoga saga pale. Mizada yoga osadi adanosa brada saga madaga da visa wakana. Imina mizada yogina obesadi. Mizada yoga mizada yoga hudiga. Adanosa mimi ilagong brada sadrova ilagong gama daga da visa wakana. Gadali goba osashidi asiko sinjingo. Mizada yoga huye osadi kozo abei. Imina mizada yoga na imizada yoga jang neve. Badri damo zengo badri damo zeng jadi obesadi kibo yu nada pei. Mizada yoga ale ala yoga takubo. No, yuza atuga swa ali takubo. Yi ale la yoga ka pale lo mido kunaga. Ahi duga tadi du la babana duga duga di ayam yego ando. Rawari tanda re siye re suraga. Ajau mesi beda de pinaga. Taga atun takubo. Ari yuza, no? Idrani wujama hindu gani bana yandu diyo. Yanda ke panzilo chanda mu siye mu pide. Panzin siye te uu jau siya. Tale, atun takubo, no? Ede ugo ande nubha gama yasada gangamuna hodidi yamisi ma badi badi. Ari asana kogo manga yau pe. Ganda lingo vay oza shire ganyong daliyan darwari pibo niyade. Chanda siye de siye de lo. Hilo yuga yinda yinha. Ari ayu wada ka mizima padipa. Mizima padipa ni mizima padipa name. Ari mizima padipa lo koso ade. Mizima padipa ra jinsen lango lakhan nede duro gongye. Nandama misada piyoka se. Ari mizada piyoka si nede bukuye. Nandama padri dambo jindiya pola.